တီယုံမှာရောက်တဲ့သူတွေရှိကြလားအဲလက်ထောင်လက်ထောင်ကြပါအောင်ရှင့်အိုးအများကြီးပဲနှွေးထွေးစွာကြိုဆိုပါရစေအဲကုမ္ပဏီလည်းအမစ်ဆွေတို့ကိုလည်းရောက်ပြီးတော့မှမျက်ဝေပေးထားတာကမစ်ဆွေတို့ကိုတီးပြီးတော့ပြီးကုမ္ပဏီတွေရှိတယ်ပြီးရှင်ပစ္စည်းမရှိဘူးဆိုလို့ရှင့်လည်းရေရှည်တွားလို့မရအောင်ရှင့်အဲ့ဒါကြောင့်မလို့အဲဒီနေ့ဒီနေ့ပေါ့နော်ပစ္စည်းအကြောင်းကိုလာရောက်ပြီးတော့မှမျက်ဝေပေးတော့မှာပဲဖြစ်ပါတယ်ရှင့်အဲကျွန်မရဲ့နာမည်ကနောက်မွေဖောင်လို့ခေါ်ပါတယ်ရှင့်ရှမ်းတိုင်းသူဖြစ်တာဖြစ်တဲ့အတွက်အဲဒီလိုမျိုးမျက်ဝေပေးတဲ့ချိန်မှာစကားနည်းနည်းဝဲတယ်အဲအဲ့ဒါကြောင့်မလို့အတူတူလေ့လာသင်ယူတော့ကြမယ်ရှင့်ကျွန်မရဲ့အပလိုင်းကဆော့ဖာယာရထူးရှင့်တလောက်ကိုထိုင်းမငွေတသိန်းခွဲပတ်ပိုင်ဆိုင်ခဲ့တဲ့လီဒါကြီးမန်နန်တိန်စာဖြစ်ပါတယ်ရှင်ကျွန်မရဲ့ upline ကိုလည်းအရင်ကကျေးဇူးတင်ပါတယ်အဲပြီးလို့ရှင့် miss ဒီ voice home လောက်ချက်မှာလေ့လာနေတဲ့မိတ်ဆွေများအားလုံးကိုလည်းနှုတ်ဆက်ပါတယ်ရှင်အရင်တော့ကဆိုရင်ကျွန်မဒီစစမော့ company ကိုဆက်ဆက်တွေ့ကလေးကဆိုရင်မြန်မာပြည်မှာနေပြီးတော့မှအဲတွေ့ရတာပဲဖြစ်တယ်အဲ့ဒီတွေ့နေတဲ့ချိန်မှာဆက်ချုပ်သမားတွေလှုပ်ခဲ့တယ်လှုပ်နေတဲ့ချိန်မှာတော့အဲဆက်ချုပ်ဖွင့်တာ6နှစ်တည်းဖွင့်ခဲ့တာရှင်6နှစ်တည်းဖွင့်ခဲ့နေပေမဲ့လည်းနိုင်ငံရေးမကောင်းတာဖြစ်တဲ့အတွက်ဝင်ငွေလည်းရပ်တန့်တာပဲဖြစ်ပါတယ်ရှင်အဲ့ဒါကြောင့်မလို့ဒီလိုမျိုးမိတ်ဆွေတို့ကိုကန်ကောင်းပြီးတော့မှဒီဆက်စမော့ကုမ္ပဏီအခွင့်အလမ်းကိုလာစုံသွေးပြီးမှအဲဒီလိုမျိုးအဲ work home လောက်ချက်မှာလေ့လာတင်ယူပြီးတော့မှပစ္စည်းလေးတွေကိုကျိုင်းနေတယ်လို့ကွာကြမှာရင်မကောင်းတာဖြစ်တဲ့အတွက်ပစ္စည်းလေးတွေကိုတည့်ရရခိုင်နှုန်းဝယ်ယူသုံးဆွဲပြီးမှအခုဟာဆိုရှင်လဲ900ထူးရှင်တလောက်ကိုထိုင်းပတ်ငွေ3000ပဲပိုင်ဆိုင်ခဲ့တူလဲဖြစ်ပါလေရှင်ဒီနေ့ကိုတိုင်ကိုကြဒီလိုမျိုးပစ္စည်းတွေကိုသုံးဆွဲပြီးမှဘယ်လိုမျိုးဝင်ငွေတွေကိုဒီအာဒီလိုမျိုးဒီဆောင်လို့ရတာလဲပြီးရှင်ပစ္စည်းလေးတွေကအာကိုကသုံးဆွဲရမယ့်ပစ္စည်းတွေရှိလားမရှိလားဆိုတာကိုအသေးစိတ်လိုက်ရပြီးတော့မှမျက်ဝေပေးတော့မှာပဲဖြစ်တယ်ရှင်ဒီပစ္စည်းလေးတွေကိုမထုတ်လို့ခင်ပေါ့နော်ပြူဟာသုံးပြူဟာနဲ့ဒီဆောက်ထုတ်လို့ထားတာပဲဖြစ်တယ်အဲပထမဦးဆုံးပစ္စည်းပြူဟာပေါ့နော်ပစ္စည်းအမျိုးအစားဆုံးလင်းစွာရှိခြင်းအဲဒီဟာနဲ့ဆိုအတူတူစဉ်းစားကြည့်မယ်ပစ္စည်းတစ်မျိုးထဲဒီစစ်စမော့ကုမ္ပဏီမှာပစ္စည်းတစ်မျိုးထဲပဲဒီကျမရေးပစ္စည်းတမျိုးထဲပဲရှိတယ်ဆိုလို့ရှင်လဲကျွန်မလည်းပဲအလပတ်တိုင်းနေတဲ့သူတွေဆိုလို့ရှင်လဲဒီလိုမျိုးဝင်ရောက်လွတ်ကင်ဆိုတာမဟုတ်ပါဘူးရှင်မလွတ်ပါဘူးအဲ့ဒါကြောင့်မလို့ဒီစစမော့ကုမ္ပဏီဟာဆိုလို့ရှင်လဲကုမ္ပဏီပိုင်ရှင်ဒီလိုမျိုးတည်ထားတာဖြစ်တဲ့အတွက်ပစ္စည်းလေးတွေကိုမျိုးပေါင်း70ကျော်တိုင်းနေတဲ့ပစ္စည်းတွေကိုရွေးယူလို့ရတာပဲဖြစ်ပါတယ်ရှင်နောက်ထပ်နံပါတ်၄ကစာစန်တီတွေထမှုရှိခြင်းပေါ့နော်ဒီပစ္စည်းလေးတွေကိုနလတစ်ကြိမ်၃လတစ်ကြိမ်အစ်အစမ်းတွေထုတ်လုပ်ထားတာပဲဖြစ်တယ်ရှင်အစ်အစမ်းနဲ့အဟောင်းဆိုတာပဲဟာကြိုက်လဲရှင်အဲကျမနဲ့အတူတူပဲကျမဟာဆိုရင်အစ်အစမ်းတွေကြိုက်တယ်လူငယ်တွေဖြစ်တာဖြစ်တဲ့အတွက်အဲ့ဒါကြောင့်မလို့ဒီစစမုတ်ကုမ္ပဏီဟာဆိုရင်ဒီလမှာရေမွေးကြိုက်တဲ့သူတွေရှိကြလားရှိပါတယ်အဲရေမွေးတွေထုတ်လုပ်ထားတာပဲဖြစ်တယ်နှစ်လတစ်ကြိမ်သုံးလတစ်ကြိမ်ပေါ့နော်အမစ်ဆွေတို့ကဒီလိုမျိုးပစ္စည်းလေးတွေကိုဝယ်ယူသုံးဆိုင်နဲ့ပူပုံစံလေးနဲ့လဲအစ်စ်အစမ်းတွေပြောင်းပြီးတော့မှထုတ်လုပ်ထားတာပဲဖြစ်တယ်ရှင်အဲနောက်ထပ်နံပါတ်3နံပါတ်3ဟာဆိုရင်ဆိုလို့ရှိရင်တန်ရတန်ကျေရှိခြင်းတန်ရတန်ကျေရှိခြင်းဆိုတာအပြင်မှာပစ္စည်းတွေတော့ဝယ်တယ်အစေပေါ်နေပေမဲ့လည်းကိုယ်ကလာသုံးနေတဲ့ချိန်မှာမကောင်းဆိုလို့ရှိရင်တန်ကြလားမကောင်းဘူးအဲ့ဒီဟာကကိုယ်ကတရတန်နေပေးနေပါစေတထောင်တန်နေပေးနေပါစေကိုပေးလိုက်ရတဲ့ငွေနဲ့ပြန်ရတဲ့ရလက်တွေအရင်တန်တာပဲဖြစ်ပါတယ်ရှင်ဒီပြူဟာရဲ့အောက်မှာဆိုလို့ရှိရင်လဲပစ္စည်းလေးတွေမျိုးပေါင်း70ကျော်ထဲမှာ6အုပ်စုနဲ့ခွဲထုတ်ထားတာပဲဖြစ်ပါတယ်ရှင်။ဒီပစ္စည်းလေးတွေကကုမ္ပဏီပိုင်ရှင်တောက်တာစရိဝီကိုတိုင်ထုတ်လုပ်ထားတာပဲဖြစ်တယ်ရှင်။ပြီးလို့ရှိရင်ပစ္စည်းလေးတွေတပဝနိုင်ငံခြားကနေတပဝဒ
တူတဖို့တွင်နဲ့အာယူလာပြီးတော့မှဖော်ဆက်ထုတ်လုပ်ထားတာပဲဖြစ်ပါလေရှင်။ဒီပစ္စည်းတွေအရဲ့အတွဲတွေအမျိုးပေါင်းစစ်ကြောစစ်ဆက်ကြောရှိထားပြီးမှထောက်ခံချက်အမတ်တဆိတ်တွေလည်းရရှိပေးထားတာပဲဖြစ်တယ်ရှင်။မေဆွေတို့ကခုနလီတာကြီးကိုစိုက်ကြမျှဝေပေးထားတဲ့နိုင်ငံပေါင်းဟာဆိုရင်ရှစ်နိုင်ငံထဲမှာဒီလိုမျိုးနိုင်ငံပေါင်းမျိုးစုံတွေမဖွင့်တခြားနိုင်ငံမှာလည်းဖွင့်ဖို့စီစဉ်ထားတယ်ရုံးခွဲပေါင်းမရှိတဲ့နိုင်ငံတွေလည်းဒီလိုမျိုးထောက်ခံချက်ရှိတာဖြစ်တဲ့အတွက်ပစ္စည်းလေးတွေကိုပို့ဆောင်လို့ရတာပဲဖြစ်ပါလေရှင်အဲစာတုံးလူတွေကိုလည်းစိတ်ချနေမှုရှိတာပဲဖြစ်တယ်တီထဲမှာကပစ္စည်းမျိုးပေါင်းပစ္စည်းအုပ်စုပေါ်တော့၆အုပ်စုထဲမှာဆိုရှင်လဲပထမအုပ်စုနျူထရီနဲကျွမ်းမရဲ့ဖိဆွတ်အာဟာရအုပ်စုဖြစ်တယ်ဒါကြောင့်မလို့အခုမိတ်ဆွေများအားလုံးဒီထိုင်းမှာရောက်ပြီးတော့မှကိုရဲ့အဖေအမေကျွမ်းမရဲ့စောင့်ရှောက်ခြင်းတဲ့သူတွေရှိကြလားရှိပါတယ်အဲရှိတယ်ဆိုလို့ရှင်လဲဒီလိုမျိုးပစ္စည်းလေးတွေကိုကျွမ်းမရဲ့အတွက်လားပိန်ခြင်းနဲ့ပင်ချင်တဲ့ဒူတွေလားတမမဟုတ်ဝါချင်တဲ့ဒူတွေလားဒီလိုမျိုးပစ္စည်းလေးတွေကိုဝယ်ယူသုံးဆွဲပြီးမှမိတ်ဆွေတို့ကိုစီးပွားရေးလို့လို့ရတာပဲဖြစ်ပါလေရှင်ကျမဆဆဝင်ကလေးကဆိုရင်ဒီအုပ်စုမှာအရန်မှကြိုက်တယ်ပါကြောင့်လဲဆိုရင်ကိုကခန္ဓာကိုလှချင်တယ်ဆိုလို့ဒီဖိုက်တိုဝီလေးကိုဝယ်ယူသုံးဆွဲတယ်ရှင်ဒီဖိုက်တိုဝီလေးတွေကိုမသုံးခင်မှာကိုရဲ့ခန္ဓာကိုယ်တွေလည်းဒီလိုမျိုးလလပပမဟုတ်ကြဘူးပြလို့ရှင်ကိုရဲ့အသားအရည်တွေကိုလည်းရမ်းရမ်းဖြစ်တတ်တယ်ဒီဖိုက်တိုဝီလေးကိုလာဝယ်ယူသုံးဆွဲနေအကိုရဲ့ခန္ဓာကိုယ်တွေလည်းလှသလိုကိုရဲ့အသားအရည်ကိုရဲ့ကျန်းမာရေးတွေလည်းကောင်းတယ်ပြလို့ရှင်ဒီလိုမျိုးပစ္စည်းလေးတွေကိုသုံးဆွဲပြီးမှကိုရဲ့ခန္ဓာကိုယ်တွေလည်းလှသလိုဝင်ငွေတွေလည်းရတာပဲဖြစ်ပါတယ်ရှင်နောက်ထပ်နံပါတ်1ပေါ်ရချီယာပေါ်ရချီယာဆိုတာတကိုရဲ့သုံးတဲ့နေတဲ့ပစ္စည်းတွေဖြစ်တယ်ပစ္စည်းမျိုးပေါင်း80ကျော်ရှိတယ်အဒီထဲမှာအကြောင်းမာရေးအဒီရေချိုးဆက်ပြဂျိုင်းလင်းဆေးအင်္ဂါဆေးရုံမျိုးပေါင်းပေါ့နော်အများရှိတယ်ဒီထဲမှာအရင်ကမှစိုက်နေတဲ့ပစ္စည်းတွေကပေါ်လစ်ဆိုပေါ့နော်အော်ဒီထဲမှာမပါသေးဘူးပေါ်လစ်ဆိုကအရင်ကမှအတုံးလို့ခောင်းနေအရင်ကဆိုရင်ဒီလိုမျိုးသူများကြားထဲမှာတော်ပြီးတော့မှအဲထဲမှာမနေရတာဖြစ်တဲ့အတွက်ကိုယ့်ရဲ့ချွေးတွေလည်းထွက်တယ်ကိုယ့်ရဲ့ချွေးတွေအရင်နှံတာပဲဖြစ်တယ်ဒီ police soap လေးကိုလာဝယ်ယူသုံးဆွဲနေကိုယ့်ရဲ့ခန္ဓာကိုယ်အဲ့လိုမျိုးမနှံကြအရင်မှလည်းပီတိဖြစ်တယ်အရင်တော့ကဆိုကိုယ့်ရဲ့ပခုံးနောက်မှာလည်းဝက်ချန်လိုလိုမျိုးအဖုဖုလေးနဲ့ရှိတယ်အဲ့ဒီ police soap လေးကိုလာဝယ်ယူသုံးဆွဲနေပဲဝတ်ဆောင်လေးဝတ်ချင်တာလေအကိုကယုံကြည်ပြီးတော့မှအဲလလပပလေးနဲ့ကိုရဲ့ခန္ဓာကိုယ်တွေလည်းမနှံ့ကြအသားအရည်တွေလည်းထိမ့်သိမ့်ပေးထားတာပဲဖြစ်ပါလေရှင်နောက်ထပ်နံပါတ်3တော့မယ်နံပါတ်3က S more အဲအလပါချိုင်းနေတဲ့လူတွေရှိကြလားရှိပါတယ်အဲအခုခင်မှာယောက်ျားလေးတွေကမင်္ဂလာထက်တောင်အလပြင်တတ်တယ်ရှိကြလားအဲရှိရနော်တချို့လူတွေအဲ့လိုမျိုးရှိကြတယ်မိန်းကလေးတွေလည်းလာပြီးတာလည်းထလှချင်တာရှိကြလားရှိပါတယ်အဲရှိတယ်နော်ဒီမနဲ့တူတာပဲအဲ့ဒါကြောင့်မလို့အရင်ကဆိုဒီလိုမျိုးမျက်နှာလေးကိုမပိုင်ဆိုင်ရဘူးမှန်ကြည့်နေတဲ့အချိန်တွေလည်းငိုချင်တယ်ပါကြောင့်လဲဆိုလို့ရှိရင်ဝက်ချန်တွေအများရှိတယ်မျက်နှာတိလို့တောင်မရအောင်တစ်ရှုအစုံနဲ့တော့ရတာပဲဖြစ်တယ်ဒီဆက်စမောက်ကုမ္ပဏီကိုဆက်ဆဝင်ကြတဲ့ကဆိုရင်ဒီဆက်လမ်းသုံးပလင်းဟာအရင်ကမှတိုင်နေတတ်တယ်အဆက်ချုံရင်နဲ့ဒီလိုမျိုးအလပြင်းနေတဲ့တလကိုဝင်ငွေသိန်း30ပိုင်ဆိုင်နိုင်တယ်ကောအိုးအရင်ကမှလည်းပြောတယ်ရှင်ဟုတ်အဲ့ဒါကြောင့်မလို့အနောက်ထပ်တအုပ်စုသွားကြမယ်အတအုပ်စုကနိလီဟ ோம் ပေါ်နော်နိလီဟ ோம் ကဘယ်မှာပဲနေနေကွာနိုင်ငံခြားမှာရောက်နေပေမဲ့လဲပြည့်ရှင်းဒီကိုရဲ့အိမ်မှာနေပေမဲ့လဲဒီလိုမျိုးပစ္စည်းတွေလေးတွေကိုမတုံးလို့မရပါဘူးဟုတ်ကြလားရှင်ဟုတ်ပါတယ်အဲအဲ့ဒါကြောင့်မလို့ဒီဟာလဲအပကန်စေးရေအဝတ်ချော်အမွေးအဲ့လိုမျိုးရှိကြတယ်အရင်ကလဲအဲ့လိုမျိုးလုပ်ဖို့တယ်ဒီလိုမျိုးပကန်စေးရင်နဲ့
အဝတ်လျှော်ရင်းနဲ့တဖက်တည်းစီးပွားရေးလုပ်လို့ရတယ်အဲပြီးလို့ရှင့်မိတ်ဆွေတို့ကစီးဆေးရောက်ချင်တဲ့သူတွေလားစီးပွားရေးလုပ်ချင်တဲ့သူတွေလားလုပ်လို့ရတာပဲဖြစ်တယ်ရှင်အနောက်ထပ်သုံးဆူသွားကြမယ်အဲသုံးဆူကဂလိုဝင်မိုးဂလိုဝင်မိုးဆိုတာအရင်ကအဲ့လိုမျိုးအဲ့လိုမျိုးထင်ဖို့တဲ့ကိုကတောင်ရလေရအလုံးမမလောက်တာဒီအုပ်စုကိုရောင်းနိုင်ပါမလားအဲ့လိုမျိုးစဉ်းစားဖို့တာပေါ့နော်နိုင်ငံခြားမှာရောက်နေတဲ့မိတ်ဆွေများအားလုံးကိုလည်းအတူတူစဉ်းစားကြည့်မယ်ဒီလိုမျိုးအပြာစေးအတီးအစင်းနေကောင်းဖို့အတွက်ဆိုတာတခါတလေပတ်စံရှိပြီးမှကိုရဲ့အဖေအမေတွေကိုဘို့ပေးတာလေဒီလိုမျိုးအဖေအမေတွေလည်းအဲ့ဒီပတ်စံတွေအကုန်လုံးမတုံးကြပါဘူးအဲ့ဒီပစ္စည်းလေးတွေကိုအဲ့ဒီပတ်စံလေးတွေကိုယူပြီးတော့မှအပြင်မှာထုတ်ထုတ်ထားတဲ့မြေဩစာတွေနဲ့တော့ဝယ်တာပဲဖြစ်တယ်ဒါပေမဲ့တော့ဝယ်နေတဲ့အချိန်မှာတနည်းမှကိုကစိုက်ထားတဲ့အပြင်တွေရလာပြီးမှအဲ့ဟာရောင်းပြီးမှဝင်ငွေရတယ်တကမိတ်ဆွေတို့ကိုနိုင်ငံခြားမှာရောက်နေပေမဲ့လည်းဒီလိုမျိုးပစ္စည်းလေးတွေအပြင်အစင်းနဲ့အတီးအစင်းလေးတွေကိုဝယ်ယူသုံးစွဲပြီးမှအဖေအမေကိုပို့ပေးတာလေမိတ်ဆွေတို့ကိုတစ်ဖက်တလန်းစီးပွားရေးလုပ်လို့ရတယ်အဖေအမေတွေကိုလည်းစီးပွားရေးလုပ်လို့ရတာပဲဖြစ်ပါလေရှင်အခုဟာဆိုရင်မြန်မာပြည်မှာပို့နေတဲ့ချိန်တွေဟာဆိုရှင်လဲနည်းနည်းပို့တာမဟုတ်ဒီလိုမျိုးပူပေါင်းလဲဆိုလို့ရှင်လဲ30 40 50အဲ့လိုမျိုးပို့ပေးလို့ရတာပဲဖြစ်တယ်အရင်ကမှလဲရောင်းကောင်းတာပဲဖြစ်တယ်ရှင်တဘဝဒီဦးတဖို့နဲ့ပေါ်ဆက်ထားတာဖြစ်တဲ့အတွက်ပြည့်ထွက်ဆိုးကျိုးလဲလုံးဝမရှိပါဘူးရှင်နောက်ထပ်တော့ဆူသွားကြမယ်အဲ့တော့ဆူကရေတန့်ဆက်အဲဒီရေတန့်ဆက်ဟာဆိုရင်အရင်ထိုက်တဲ့ပါချောင်းလဲဆိုရင်အရင်တော့ကအိမ်မှာနေတဲ့ချိန်တွေဒီ time မှာနေတာပေမဲ့လဲအဲဒီမြန်မာပြည်မှာနေတဲ့ချိန်တရက်ကိုတထောင်ဖို့ရေတွေကုန်တာပေါ့နော်အဲတလဆိုလို့ရှင်လဲ3,000ကျော်တနည်းဆိုလို့ရှင်လဲ3,000ကျော်ကုန်နေပါပြီရှင်အဲ့ဒါကြောင့်မလို့ဒီလိုမျိုးရေတက်ဆက်လွှဲတွေကိုဖယ်ပြီးတော့မှကိုယ့်ရဲ့အဖေအမေတွေလဲကျန်းမာရေးကောင်းတယ်လို့မိတ်ဆွေတို့ကလည်းစီးပွားရေးလှုပ်လို့ရတယ်ဒီလိုမျိုးရေတက်ဆက်လေးကိုပြန်လဲပြီးတော့မှထုတ်ပြီးတော့မှရောင်းချင်တာလဲရတာပဲဖြစ်တယ်ရှင်ကျွန်မရဲ့နှုတ်ဝါဟာဆိုရင်ဒီရေတက်ဆက်ဆိုအရန်ကောင်းတယ်အဝေးမှနေပြီးတော့မှအဖေအမေကိုပို့ပေးလိုက်တယ်ပို့ပေးနေတဲ့ချိန်မှာသူ့ရဲ့အဖေအမေတွေကိုလည်းအိမ်မှနေရင်းနဲ့ရေတက်တွေလှုပ်ပြီးတော့မှရောင်းတာလဲအမျက်တွေ30 50တောင်ရတယ်တူတော့အဲဒူဒိုဟာဆိုလို့ရှင်လက်ဒီလိုမျိုးစီးပွားရေးလေးတွေကိုပြန်လုတ်ဆောင်ပြီးမှစေးပေါင်းရထူးရှင်တလားကိုထိုင်းပန့်ငွေ1,000ပတ်ရတော့တဲ့လူတွေလည်းအများရှိတယ်ရှင်အဲ့ဒါကြောင့်မလို့ဒီကျမမျက်ဝေပေးတော့တဲ့ဒီလိုမျိုးပစ္စည်းလေးတွေကမိတ်ဆွေတို့ကိုအတွက်ဝယ်သုံးွယ်စားချင်တဲ့လူတွေလားတမမဟုတ်ဝယ်ပြီးတော့မှရောင်းချင်တဲ့လူတွေလားဝယ်ပြီးတော့မှစီးပွားရေးလို့လို့ရတာပဲဖြစ်ပါတယ်ရှင်
Hello, hello. Hello, Minglawa. Minglawa. Hey, ngay ni jare tu Okay, dah tu hello ni ne. Di ne generasi mah, komuni jauh ne pisi jauh lah. Ya biro, miao itu ada. Di dah nunggu, lakau dan lain ne teman biro. Kisu tu ne. Ah. Okay ba, betul lah kami. Ayang guma, kau juli zabar eh. Ah, tayin tu tayin ada pide. Tapi me di ne, tercehin awa hello lumiu be. Tinggal tu dia akan dibido, dini pihon lebido lu amnya aku, pihon lebido dulu mahu kuilan ni, mahu in dua lah, no? Ayang aku mah, kau yu barek kami, no? Okay, tadi alon ini, dini jono lu recess season, apa yang dong bay mah, kau ni bay, jono lu tau kau PC bay, jono lu naat home bi, hello no? Alon ini, dini lu deh le alon ini, bahfi lu jono lu si buah lu kain deh le, pada masa zaman hamat jono mesin piat dua ula, jono alon ini si buah lu mesuhi no, kau ye bang wajah masih deh lu dia, jono Kunci pesen pin, jono siwa lalu ya, no. Alon ini duri amian nama le. Hei, ngaruh mana utai aku yer kusi di bala. Ngan ni lelau kau bilang ngaruh buat jauh lain ni aku lansi di le. Hala amya. Teman bilang jono lugu. Ngaruh lesi lalu ni lalu di. Beni amasi le. ESBI. Beni amasi le. Alon ini. Ayo no adui ke budem hala. Hei, ngaruh ni babi lu macam dah la le. Hala ho. Alon ni dini di le bi. Ngaruh dini ilo korai tu mian lalu ni le. Tu mian kain lalu mabel lalu ni dia ngaruh macam dah naio. Hodam la, jono lawan ni lawan ka, biar mana pade, hodoh. Siapa yang cizat mana pade? Hodam kami, eh, teman biro jono, teman biro siapa dua la ka, nawa marketing siapa? Jono lesi tahun ni biasa go, ni apa yang tahu soi ni? Siapa lolo ya de? Hodam kami, teman biro komuniya di ka ada je, pernah cile? Tahun je, hodam kami. Okay, jono teman biro, layu biro piu-piu biro duriya bayangaloh, thau kompi si bay, makau la? Betul thau lo thara le? Saya orang kurang thau lo thara piu si, makau la? Lepas itu ye si mal layu biro miao itu ada duriya le, adi piu si itu tungsoi ini ne, dini, wing-wing di sana doa jalan pide, hau la kamiya? Tahu jono dini, alon ini ne, dini bano, yanggu la le, amar dia oka. Tu je lokal ni, pelajar dua. Adi lokal ni ka, tema dua, seni dalam bahasa. Adi seni apa? No, memang orang ni seni tingtong ni cerita na. Ko alam di ni, jono lo dulu leh siam eh. Tapi lo jono yada tu using leh siam la. Leh siam la. Yada tu using ya siam la. Tingtong ni cerita dia na li. Hoda. Kau faham apa yang lain ni? Ulang tahun ni jisun. Okay, dah tuan. Alon ni ni jenaruh tahun ni cik Yasi ni ni jenaruh. Siapa plan jom? Alon tadi cakap ni jom macam ni. Okay, alon ni ni di mana? Aku kiri, mian tua dia ni dia. Di ni yang ujau lajar tu sih lah. Sih dia, terus tuan. Tadi kami lolo suri dia. Hala, terus tuan ni di ni ayi mawa bini lajar tu sih dia le. Jenaruh boleh macam tu. Di ni lain ni pound long piau tua ni dek. Okay, bapa tu, alam ni, teman video di lo, kekak jangan di labu tu, jodoh tu, lekau tu, teman video cumi bawa kamyah. Bapa mampir bu, no, tengi yang ni cium ni cium si lain, kubai cendiri pengsan lama, halam lah. Di kalau Android piao yang shalu piao, iPhone piao yang location tau video piao shalu yang. Dah jauh nasi iPhone yang wayang, halah. Okay, dah tu, alam ni ni, di ni. Jika pelancong layu biru miao bi macam mana mereka kucing kulu be khobar kamyan, no? Jangan ada dewa tayin nanti apa bi barai? Di mana dewa tayin nai sih lah? Lele tunggu bau, ah, deh lah, no? Naga tertidur di be, okay, okay bah, aku lomjo tu cakap kamu ne, si boy kau ne masih sepi de, jangan apa lain, no? Lida kucing lewe bi barai, lida kucing lewe ayang kau malay jizuti marah miao. Jono le, alon lumi bete cai nonga, alon lumi bete ni, pada mau zon di siwa ikhwan lah online bawa ni tuide,
online board นี่ด้วยพี่ได้เฉยมาอารมณ์ลงไปแต่แกสิล่ะสุดแต่ใส่เนี่ยลาออกไปแล้วรีเซตสุดแต่ตื่นนั่งลงมาอเปียมาลาไปแล้วเลลาได้ครับเนี่ยเนาะเลลาได้ลาไปแล้วเลลาได้ฉันจะจะเนาะอย่างไอ้ไงดิบาจะเลยสุดแล้วจะเนาะญาเอาลงยาได้ด้วยญากันสัญญาได้ด้วยถ้าไม่จรนี่เนี่ยเฮ้ยดิเนี่ยงาดีโกลาล่ะแค่ๆดิจานี่ลาล่ะดีโกลาล่ะงาไอ้ไงแค่มีลาล่ะงาตันยามะ เดี๋ยวเราคุยเรื่องดีเนี่ยงาลาบิโดลีลาได้ใช่ไหมงาอายุมันสูงสายบุษย์ดีซีบอยคนแรกงาแล้วเราส่งช่องใครมาไหมถ้าเจ้าติดติดเช้าเลยน่าท้องแก่เลยครับเนี่ยไอ้ดีเนี่ยมาติดติดเช้าเลยน่าท้องแก่เลยด้วยดีเนี่ยคนแรกมีมีรถเสสมอสีบัวมาโจ้ซาลาล่ะตลาดหัวเชิดต้องไปแทยาชินดับพี่บาร์ครับเนี่ยถ้าเจ้าจะนอนเลยอารมณ์ลุ่มอยู่ไปนี่ซาลาคาซาลูกูชินิจอกุนิดีลูกแข่งแก่เด็ดตุ่ยเอาไปพี่บาร์ครับเนี่ยนี่ซาลาคาซาลู
ဟုတ်တော့ဟောဒါကြောင့်အားလုံးနေတဲ့ဒီနေ့အဲ့ဒီအရာတွေကကိုဘွားရဲ့နာကျင်မှုတွေပဲဒါကြောင့်ကျွန်တော်ခွင့်လန်းလေးရှာတယ်အွန်လိုင်းပေါ်ကနေမထင်မှတ်ပဲနဲ့ဆက်ဆက်မဟုတ်ဆိုတဲ့စီးပွားခွင့်လန်းလာပြီးတော့တွေးတယ်ခင်ဗျတွေးတဲ့အချိန်မှာအားလုံးလုံးပဲဒီနေ့ကျွန်တော်လဲစတင်ပြီးတော့လေ့လာသင်ခဲ့တယ်တူတူပဲဒါဆိုရင်သင်ချာတာတကွာတော့ကျွန်တော်ရနိုင်မိတ်ဆွေတို့မရနိုင်
Eh, tu cara orang tengah piannya tu risi deh. Si, madu madu madu. Okay, no, lajau alun ni, wah, belajar mesin jangan mida semua alun leming lah alun, no. Sesama si buah macam tu, lokai mesuin, no. Atas session ni people lude, koma, tau tau kuku lo si bulu deh, mian. Tapi kalau koma passport, no, tu kuku mesi busuin, no, aku suin. Sesama kau ni, ayang kau masih terbawa kau ni. Koma memang pi tama bau ni sih le, ada yang lu ya barek, mian. Okay, alun ni dah di ne, koma le atas session ni lebi deh. Tapi kalau kau le, sate mido koma tau tau ni le sih deh, no. Di kau di tangje kau sate mido lokai yang mampir balik. Sesama siapa, bapa lo di tangan lo kenyal esok. Siapa awam yang tuaja le tu le, di tangan ni besar tinggal ramya. Sesama siapa, wengi tengen tengen cijah si bodoh le, di tangan ni besar tinggal lah. Tapi tangan besar tinggal, nampak tu kau cintu cello cile me. Tangan apa ni cintu tinggi nyama, pipar ramya. Tangan apa ni lam nyala. Nyala tu le lah tangji bau. Nyala tu le lah tangji bau ramya. Di ni cintu tangji me. No tangan apa belu belu, alu ni alga belu lah. Tangan apa sura, nyala me nyala tu, nyala me nyala. Tama. Di ni piao doa ini lah, kau buat macam biasa doa ini lo, letak macam ini lah, kau buat macam cendera doa ini. Di ni main leh deh, ini la la leh deh, tonya benar jenuh lo, welu ya lah. Ya kong ya leh me, dah bih me jenuh lo, matau ini no, jenuh bahama cuci la mamho. Dah me di ni tonya benar dewi la ini jenuh sesama kau mnya, no, matau dah sata amak kanji, jenuh lo, ami zong, tetapi be, pihara pih barek mnya, dah amak kanji bo no. Lekau dia lah, lu cinta lah mnya. Ya me lo yongji lah mnya. Mayoji Wu Sun, jono lang utuai ji no. Mayoji dah tu lang utuai ji, no, biar kanan tak kan ji. Okay, tapi macam jono lori ni, tapi ini tuai no, mian no, tak ada di Maya ma. Okay, alon ni, tapi macam jono tu, amian sah ni jono tu, tapi macam pita barai. Pita jono go, no, siwa ye sah, no, jono ni, biar kompi si sah go, jono tu, tak out, tak zombo no, jono go, alaga free pita rapi barai mian. Biar jono go by website, ID kau nampai, konen long jono yasih ma pita barai. No, dah lalu jono itu yang benar dengan ini cina yang sih nainap hebat. Itu yang benar dengan ini dana, mesti lu terculur dia. Jono siapa yang lu yang malah, jono siapa yang suruh malu cium. Saya cuma jauh ni jalan. Sesama siapa macam jono lu dom yosih barai. No, lu dom yosih barai. Nampak dia sahdom tu. Itu yang benar jono dengan ini cina yang, kau mah ID kau nampak yang, awak mah siapa PC dia, siapa yang cuita tuan dia lu yang. Dah nampak dia sahdom tu. No, nampak ni kalau jono siapa ni tu hebat. Itu yang benar dengan itu ID kau nampak yang, sesama kau mah ID PC dia kuat. Zino cuita tuan dia. Biar lebih lo kuyang mesuhin, kau ni ni amian kuyang me, dah lo zion tu. Nampak tak, jono siwa lo dia tu siapa ni? Di zaman alon ni wengi, tapi ni si lo jenjar dah hola. Tahu ni jono zion mesuhin lo, dah jono ayam pemain me pon lo. Dah me jono wengi, tapi ni si lo jenjar lo, jono siwa lo ya mah siapa ni kamyah? Hore no? Okay, dah tu siwa lo mesuhin, mesuhin sesama kau ni ada mana bidor, siwa USA, USA gue, biar apa siapa ni kamyah? No, nampak ni mah? Siwa USA lo nampu siapa ni? Supervisor ni jono Isaac ni, dah lo. Supaya orang jazwa lo share wen, tiga apa dia kamyah, no? Tapi alon ni jono liha, di ni siapa alon mesuhin jono liha, pesan ni bu, pemirau paya malah, sesama mahal bu no? Jono alon ni koma, ID kau nampak, tonya apa nanti wen lelu, ID kau nampak jaran eh, adi ID kau nampak ni sesama koma, kulu ada bisi liu ni alip jom do wedo, adi bisi dah mah PV, mana sudah si dia kamyah, mah tuat esai mah tu, tonya PV lo, mana tu esai mah tu, ngah PV lo, adi bisi liu kuah,
ဝယ်တောင်းရင်းနဲ့950ပြီမှပြီးသွားမယ်ဆိုရင်မိတ်ဆွေတို့ဆက်ဆက်မကုန်မရစူပါဝိုင်ဇာရှယ်ဝင်တည်စားပြီးတတ်မှတ်ပြီးတာဖြစ်ပါတယ်ခင်ဗျမကောင်းလားကြားတဲ့ငွေတော့ကျွန်တော်တွေလည်းအမြင့်ဆုံးနေလဲဆိုရင်ကျွန်တော်၄000ပဲဝန်းကျင်တော့ကုန်ကြနိုင်ပါတယ်เนาะနောက်တစ်ခုကတော့ကျွန်တော်တွေအိုက်ဇက်ကြီးတူကတော့ရှယ်ဝင်ကြီးစားဖြစ်ပါတယ် အဲ့လိုပဲကျွန်တော်တို့ပစ္စည်းတွေကိုနေရာပြောင်းဝယ်တောင်းရင်းနဲ့တောင်းထောင်ပြီးမှပြီးသွားမယ်ဆိုရင်မိတ်ဆွေတို့ဆက်ဆက်မကုန်မရအိုက်ဇက်ကြီးရှယ်ဝင်ကြီးစားဖြစ်တတ်မှတ်ပေးတာဖြစ်ပါတယ်ခင်ဗျကျွန်တော်ကြားတဲ့ငွေနဲ့ဆိုတော့1400လောက်ပဲဝန်းကျင်လေးကုန်ကြနိုင်တာပဲဖြစ်ပါတယ်မိတ်ဆွေတို့အားလုံးနေနဲ့ကိုယ်ကြိုင်းနှင်းတက်တဲ့အရာနဲ့ဝင်ရောက်ပြီးတော့လောက်ကင်လို့ရ
ီဝယ်သောင်းရင်းနဲ့ဒီနေ့စီးပွားသမားတယောက်ဖြစ်ရမှာထပ်မှပြီးတော့မေးချင်လဲမဲဆိုတော့ထက်ခါထက်ခါဒီလိုမျိုးဝယ်ရမှာလားအားလုံးအနေနဲ့ဒီနေ့ဝယ်စရာမလိုဘူးဒါဟာကျွန်တော်တို့တသက်မှာတစ်ခါပဲလောက်ကန်ရပါတယ်အကိုကြီးကျွန်တော်ကဒီလိုမျိုးရှယ်ယာဝင်ပြီးတဲ့ချိန်မှာဝင်ငွေတွေရလာလို့ဟေးကိုစကိုကျွန်တော်နောက်ထပ်တကောလို့ထပ်မှပြီးဝင်လို့ရလားမရဘူးခင်ဗျလူတယောက်ကိုတသက်မှာတစ်ခါပဲအသိဝင်ခွေပြုတ်တယ်တသက်မှာတစ်ခါပဲရှယ်ယာဝင်ခွေပြုတ်တယ်ခင်ဗျမကောင်းလားပဲစီးပွားရှိလေကျွန်တော်တို့နေစီးပွားတခုမှာတသက်မှာတခါပဲကျွန်တော်တို့ဝင်ငွေတွေကတ်သက်မရှိရရှိနိုင်နေဆိုတာမရှိပါဘူးเนาะဒါဆိုအားလုံးနေနံပါတ်1နံပါတ်2လောက်ကင်နိုင်ကြလားခင်ဗျလောက်နိုင်တယ်เนาะတိတိချာချာနားထောင်တဲ့သူကတော့လောက်နိုင်မယ်တိတိချာနားမထောင်တဲ့သူကကျတော့ကျွန်တော်တို့လောက်နိုင်လားမလောက်နိုင်လားသိမှာမဟုတ်ပါဘူးเนาะအားလုံးနေကျွန်တော်သတိပေးချင်တာကျွန်တော်တို့လူတယောက်ဟာဒီနေ့ဒီနေရာမှာကိုယ်ဝါရှိနေတယ်ကိုယ့်ရဲ့စိတ်ကတခြားနေရာရောက်နေဘာနဲ့တူလဲခင်ဗျလူသေးနဲ့မတူဘူးလားဒါကြောင့်အားလုံးနေလူနဲ့စိတ်နဲ့ဒီနေ့ကျွန်တော်ပြောခြင်းကအားလုံးနေဒီနေ့ဒီနေရာကိုရောက်လာတဲ့ချိန်ကျရင်တန်အောင်ပြောပြပေးတာနော်အားလုံးနေတစ်ခါလေကျရင်ကျွန်တော်ရတောင်းပါမိတ်ဆွေတို့ဒီနေ့လာပြီးတဲ့ချိန်ကျရင်နားလည်သွားဖို့အတွက်ဖြစ်ပါတယ်ဒါဆိုရင်အားလုံးနေတူတူပါဝင်ပူးပေါင်းကြမယ်စင်ပြလားမြတ်စင်ပါပဲโอเคစင်ပြတယ်ဆိုရင်ကျွန်တော်နေထပ်မှန်ပြီးတော့နံပါတ်3ချက်ဒီအချက်ကတော့ကျွန်တော်အရန်ကြိုက်တယ်ဘာဖြစ်လဲအားလုံးနေဒီနေ့ရှယ်ယာဝင်သမားစီးပွားသမားတွေလှုပ်ဆောင်ရမယ့်ချက်ဖြစ်ပါတယ်ရှယ်ယာဝင်ပြီးတော့ကိုကနေပြီးတော့နောက်လာတွေမှာဆက်ဆက်မောစီးပွားမှာကိုက250 PP ထောင်ပတ်ဝင်ကြေးလေးဝယ်ယူစားသုံးသွားရင်လည်းကို့မှာအကျိုးခံစားခွင့်ဝင်ငွေ6လမ်းပြန်ပေါင်းတဲ့နိုင်ငံခြားလက်ခီဆိုပြီးတော့ကို့မှာလိုက်ပါခွဲရရှိမှာဖြစ်တယ်ခင်ဗျာ။ဒါဆိုမိတ်ဆွေတို့အားလုံးနဲ့ဒီနေ့250 PP ကျွန်တော်တထောင်ကျော်ပတ်ဝင်ကြေးလေးဝယ်ပြီးတော့ကို့မှာကိုစူးစမ်းရင်စူးစမ်းတော့ဝင်ငွေရရှိနေဝင်ငွေ6လမ်းတီးတော့မှအကျိုးခံစားမကောင်းဘူးလား။မကောင်းပါဘူး။အရန်ကောင်းတာပေါ့။ဘာဖြစ်လို့လဲ။အပြင်မှာကျွန်တော်စီးပွားလုပ်တယ်ဆိုရင်ပြန်လဲပြီးတော့ကျွန်တော်ရင်းနှီးရတာကအများကြီးလေ။ဒီနေ့ဒီနေရာမှာကျွန်တော်ထောင်ပတ်ဝင်ကျင်လေးကိုသုံးနေတဲ့ပစ္စည်းလေးတွေကိုပဲဝယ်သုံးရင်လည်းပြန်လည်ပြီးရအောင်ဆိုမကောင်းလားတချို့လူတွေကဒီနေရာမှာတွေးနေလိမ့်မယ်ဟေး1200 1300ဆိုတော့ငါထောင်ပတ်ဝင်ကျင်ဝယ်ရမယ်ဆိုတော့ငါမှပိုက်ဆံရရင်တလောက်ဟိုလောက်ဒီလောက်ပဲဒါပေမဲ့ तू ပြောထားတာကဝင်ငွေ6လမ်းကိုစူးစမ်းရင်စူးစမ်းတော့ရနိုင်တဲ့ဝင်ငွေ6လမ်းဥပမာပေါ့ကျွန်တော်တလောက်ဝင်ငွေ8000ပဲရတယ်ဆိုရင်အဲ့ဒီ8000ပဲတည်းကကျွန်တော်တွေတထောင်ပျော်ပတ်ဝင်ကျင်လေးမဝယ်နိုင်ဘူးလားဒါဆိုရင်အလုံးနေကိုရဲ့ကတ်အိတ်ထက်ကစိတ်เสียလို့လားခင်ဗျမလိုဘူးဒါဆိုရင်ဒီအားလုံးနေနဲ့ဒီသုံးချက်လောက်ကိုလောက်နိုင်ကြလားခင်ဗျ။လောက်နိုင်ပါပဲ။သင်ချာတဲ့လူတိုင်းလောက်နိုင်တယ်။ဒါကြောင့်ဆက်ဆက်မော်စီးပွားဟာကျွန်တော်စီးပွားလောက်ချင်တဲ့လူငယ်တွေအတွက်ဆိုရင်အကောင်းမွန်ဆုံးခွင့်လန်းဖြစ်ပါတယ်ခင်ဗျ။ Okay ဒါဆိုရင်အားလုံးနေနဲ့ကျွန်တော်ဝင်ငွေ6လမ်းပြီးသွားပြီဆိုတော့ sorry ဒီနေ့သုံးချက်စတင်ချင်းကျွန်တော်ပြီးသွားပြီဆိုတော့ဝင်ငွေ6လမ်းကိုရရှိနိုင်တဲ့ပိုင်းဒါဆိုရင်နံပါတ်1ဝင်ငွေသွားမယ်ခင်ဗျ။နော်အဲနံပါတ်1ဝင်ငွေလက်လီအမြန်လိုပဲခေါ်ပါတယ်။ဒါတော့ဇေယောင်းနာဝါသနာပါတဲ့သူတွေဒီတော့ဇေယောင်းနာဝါသနာပါတဲ့တွေရှိလားခင်ဗျ။เอออารมณ์นี่เนี่ยเตชาราดูก็တော့တချို့ဆိုရင်ကျွန်တော်မကြိုက်ဘူးကျွန်တော်စတင်ပြီးတော့ဝင်ရောက်လောက်ကင်တော့ကျွန်တော်မကြိုက်ဘူးဒီတော့မှဇေယောင်းနာဝါသနာမှာပါတဲ့သူတွေရှိလားခင်ဗျရှိရင်လက်ထောက်ကြည့်ပါဦးအဲဒါဆိုရင်တချို့လူတွေကဇေယောင်းနာလဲဝါသနာလဲမပါဘူးတချို့လူတွေကဝါသနာလဲပါတယ်ဝါသနာလဲမပါဘူးလက်လည်းမထောင်အောင်အารมณ์นี่เนี่ยဒါဆိုရင်အလဲချားมาနေတာလားခင်ဗျဒါပေမဲ့အารมณ์นี่เนี่ยဒီနေ့ကျွန်တော်တို့ဒီဇေယောင်းနာဝါသနာမပါဘူးလို့ပြောပြီးမယ်ကိုယ်မှရှိတဲ့ရတော့ရောင်းနေတာမဟုတ်လားသိချားရနော်ဟုတ်လားကိုမရှိတဲ့ရရောင်းနေကြတာမဟုတ်လားဟုတ်ပါဘူးကိုရဲ့ချိန်တွေကိုပြောတာပါအလုံးနေနဲ့ဟုတ်လားခင်ဗျကိုရဲ့ချိန်နဲ့ကိုရဲ့ခွန်အားတွေရောင်းနေကြတာမဟုတ်လားဟုတ်ပါဘူးဒါဆိုအလုံးနဲ့ဒီနေ့တစ်ချက်ကြည့်လိုက်မယ်ဆက်ဆက်မောကုန်နဲ့ကျွန်တော်တို့20ရာခိုင်နှုန်းကနေ30ရာခိုင်နှုန်းထိအမြင့်ဆုံးနေနဲ့ပေးထားတယ်ပစ္စည်းကြောင်းပြောသွားတဲ့အထက်မှာပစ္စည်းမျိုးစားအောက်စုပေါင်း6အောက်စုရှိတယ်ဟုတ်လားဟုတ်ပါဘူးပစ္စည်းပေါင်းကျွန်တော်တို့80ကျော် 80 နီးပါးတိတော့မှရှိတာဖြစ်ပါတယ်ဒါဆိုမိတ်ဆွေတို့မြင်အောင်ကြည့်လိုက်ဒီနေ့ဆက်ဆက်မောကုန်မှာရှိတဲ့ပစ္စည်းတိုင်းဒီကိုကိုရောင်းခွင့်ပေးထားတယ်ပြီးရင်အမြတ်လည်းပြန်ပြီးတော့ပေးထားတယ်ဆိုရင်300ဘက်နဲ့ကျွန်တော်တို့သင်းဝင်လိုက်တာကို့မှာဈေးဆိုင်တစ်ခုပိုင်ဆိုင်သွားတာမတူဘူးလားတူပါတယ်အပြင်မှာကျွန်တော်တို့အိမ်မှာဈေးဆိုင်တစ်ခုသင်းဥမာထားပါတော့ဘန်ငွေတစ်သိန်းဈေးဆိုင်တစ်ခုဖွင့်ထားမယ်အဲ့ဒီဈေးဆိုင်မှာတင်ထားတဲ့ပစ္စည်းတွေရောင်းလို့မကောင်းဘူးဆိုရင်ရောဘယ်လိုလုပ်မလဲကို့မှာအကျိုးများရှိပါမလားရှိပါ
Adik biasa ni kau yang tercium ada kapi yang belum tahu, yang tinggal yang ada mula. Kau amian gue ya buat yang ni le. Tapi di ni sesama masih buat macam tanya benar tinggal ni lagi dah ni. Biasa ni le, bahamat kul mah puji alam lu. Tapi kau malah puji aku, kau yang lebih yang cakap berapa kau la. Tanya benar tinggal ni lagi dah ni. Kau kau mah si senjiji kau benci tuan ni dua hari kamyah. Kau dah ho? Tapi alam ni di ni lebih banyak mah ubah mana di ni jenama lo mukul lagi. No, mukul lagi ni ubah berita le. Jono mukul lagi ni, tapi lo kau member we mido we me. Kau yang member kau ni we me so tahun ni kau zebe. Tu ye, pama di buma tak ada dua, dia tak beri kami ya. Tahun aya, biar lebih lo tahun aya ni biar lebih lo yang lu yah le. Tapi so ni jono tahun ni kau zebe ni jubi lo tahun aya ni biar lebih lo yang macam, tapi bu yang aya belo yah me kami ya. Lea ni tercepat doma mian yah si ni mampir balik, mukau la. Tapi ni lo lo dap jono tahun aya jauh ya. Di ni mukul lagi ni terpah yang lain dah ni lea ni tercepat mian yah ni bili. Tapi so alon ini, telah dua macam lesi lo lo ini, kau ni biro. Jusa biro yang dua macam, telah dua macam sebut orang macam yang macam ini, belajar ni le. Lihat orang ni tiap hari orang macam ni macam, kau la. Ayang kau ni biasa nak, di ni muka lagi yang macam ni lu biasa macam bu. Cina ni tetap biasa dia kau yang macam ni, kau dua di ni, nasi jaga ni, tong saya jaga ni kau sesama macam ni ni bu. Amnya pihak apa, pihak apa kau ni? Kaga le kau lesi lo ni dua biro kau alat ni cemak, kau ye pun macam lu ada. Tua tadi semian nanti saya jual saya bukan sih babi pih, kau yang macam yang dulu, kau mak kau jual yang jual dulu, amian gue yasin ni deh, number two gue pih balik mana? Okay, tadi alon ini number ni gue, number ni gue, macam suji deh, no alon ini, di ni ama, cuman le satu yang gue yang lokai no, macam suji tu, mah tu mian tu tua biro macam ya malah, no, no dah kau tu nenek lelo sih deh mah, oh, kayu kayu pih sih deh, di cara aku le macam suji, mah tu mian tua biro macam ya malah, mahau bau. No, di ni sesama masih buat apa? Kau ni sejuk dua dua. Di kalau kau kau yang beli jenis dua, kau lumiu amir jenis dua di ni kau yang beli luar ni. Kau yang beli ni kau tu cuma pihon lebih dua jasi ni ni wing wing pihon ni. Tapi di ni apa? Di macam suji mah kau mah cukai sangat kau jauh suri no. Kau kau ni ni share wang dekudo pihon lu ada. No, share wang dekudo pihon lu ada. Tapi alon ni ni di ni sesama masih buat apa? Kau kau ni wing yang beli luar kau ni. Kau lumiu wing yang beli lela beli cemah. Kau tu bawa macam ni lupa mula. Malah bu, kau tu banyak jalo. Di sini mah kau lawan ni lo, wujud biro kau, lawan kau macam ni. Di cara lo kau lo kau tu mahu lepian biro mampir apa ya bula? Kau macam cai bu sana kau lemah. Tapi lo kau cai dah sini kau tu mahu lepian apa ya deh? Tapi sini tawa lo. Di ni kau ni biro kau yang tengah jadi dia aku, apa bi lemah? Kau yang lemah bi lemah bu. Tu bi lemah di pihak ni, kau ni tua bi di pihak ni. Tawa lo tu yang lemah jono kau elu lemah bi lemah. Kau ego tua bi leh cai mah, kau ego le di sini buai mah. Tu le lawi lo le lare, lawi lo kau lumiu tinju deh. Then you bilang cuma tu leh tu bocah deh, tu bocah lo tu kau ni sesama si buah mama, macam suruh lumiu ber, tu leh tonya benar tu mewido, aje di tontong bi mana tu leh wujud bido, sesama si buah mama lokai ni, tu baca lokai ni alah kamyah, tu sesama si buah ikhwan lagu tu cai lo wujud bido lokai ni, hola, macam suruh sesama kau ni terma bido, adi tontong bi mana tongsa jaga ni kau ya bego, macam suruh kau ni ni jauhkan sahwe bide kamyah, macam mana? Tu bayar ramah uno, komnia mimi ko baca bayar le, mimi di sesama komnia, saya awak siwa temat dia pelukku jauhkan saya bayar, hodoh no? Elu mungkin kau kurang daya, macam tu komnia kau ya generation wah, kau ya jiwan lo, temat bayar be, pebade. Macam tu alon ni, telah dua ma, cuma kata si la, benda yang macam kata masih bau kamyah, macam tu alon ni di ni, kata masih kau jauzah yang jauzah lo jasi ni ni wing wing pebade. Tahu tu dia mah kau ya, saya awak soin, kau tau, macam tu. Belau ti macam ni le, belau ti kau kau lampi ni le, kau jualan jualan lo jam eh, kau mau jualan nama jam apa no? Tapi macam di ni aman, nauta tersil le, pihah bade le. Eh apa le sro? Tapi kalau DC buat mah, kau ega tu kau ni DC buat kau tu banyak cajen ni telo tu punya biro lokai macam soin, tu orang le teman biro, nauta tu ye tengah jin kau lama beli la. Beli mah beli, hodam la. Tapi soin kau ega ni biro tahu lo, tu ye tengah jin kau beli teman biro kau lama beli me. Jiwang ni macam tu jono jidu lo korang kamyah. Tapi soin di ni kau ini macam leda kopi, jiwa ani macam leda jidu di, macam tu kan? Tiada tu lepas ni nai, mesti ada tu lepas ni mar. Tapi macam, di ni kau ini macam leda kopi kah le? Semua si buah mah, tu kau dah lela biro, tu tu baca cerita lo, tu kau dah, tu yang benar tu mewiro. Aisyah di tontong bi mana, wujud biro, lokai lagi macam soye, macam tu kau tema biro, di ni kopi ani biro, tercehi agai no, tu yang baku macam tu kau ni aju kan sahaja bawa dekamya. Tahu ni, di ni kopi di, macam tu, ti dia tu lepian ni deh, mesti dia tu lepian ni. Tapi macam ti di biasa, mesti di biasa, macam tu, jauhkan sahaja pada makau la. Ayah aku makau na pihak barat. Tapi macam di ni amaroh, siapa yang di sana, siapa yang di sana, kuah caca dosi dekamnya.
အဲ့တော့ဗာလဲဆိုတော့တကယ်လို့မိတ်ဆွေတို့သားလင်စူပါဝိုင်ဇာရှယ်ဝင်ဒေသနဲ့ဝင်ရောက်ပြီးတော့လောက်ကင်ထားမယ်ဆိုရင်မိတ်ဆွေတို့ရဲ့ဒိုင်ရိုက်မိတ်ဆက်ဂျီဝမ်ဖြစ်တဲ့ကိုအေစစ်ပဲအကျိုးခံစားခွင့်ရတယ်ကိုဘီစစ်မှမရတော့ဘူးမိတ်ဆွေတို့ကဒီနေ့အိုက်ဇက်ဒီလိုခေါ်တဲ့ရှယ်ဝင်ကြီးစားနဲ့ဝင်ရောက်ပြီးတော့လောက်ကင်ထားမသားလင်မိတ်ဆွေတို့ရဲ့ဒီနေ့
တဲ့အရာနဲ့ဝင်ရောက်ပြီးတော့လောက်ကင်လို့ရပါတယ်ဒါပေမဲ့အကျိုးခံစားခွင့်ကတော့ကျွန်တော်တို့ရရှိတဲ့နေရာမှာဟွာချမှုရှိတာဖြစ်ပါတယ်ခင်ဗျာနော်โอเคဒါဆိုရင်အားလုံးနေနဲ့ဒီဝင်ငွေကလည်းကိုရရှိထားတဲ့ခွင့်လမ်းကိုရပတ်ဝန်းကျင်မှာကိုအနေနဲ့အားလက်တဲ့ချိန်မှာကိုရငွေကြီးကိုခွင့်လမ်းပေးနေရရှိနိုင်တာပဲမဟုတ်လားအကသမရှိရရှိနိုင်ခင်ဗျာကိုကြိုးစားကြိုးစားလို့ရတယ်နံပါတ်1ဝင်ငွေဖြစ်ပါတယ်ထပ်မှပြီးတော့ကျွန်တော်တို့နံပါတ်3ဝင်ငွေเนาะအဲနံပါတ်3ဝင်ငွေကတော့နည်းနည်းလေးတော့ကျွန်တော်တို့เนาะနံပါတ်လေးကတော့နည်းနည်းလေးเนาะဟိုပြောမယ်သဘောကျဖို့ကောင်းတယ်ကြက်မွေးထောက်စုကြီးတဲ့ဟုတ်တယ်เนาะကြက်မွေးထောက်စုကြီးလေဒါဆိုအားလုံးနေနဲ့ဒီနေ့ကြက်မွေးထောက်စုကြီးဆိုတော့မယ်ဆိုတော့ဒီနေရာလေးမှာတည်တည်ချာနားထောင်မယ်ဘာကြောက်လဲဆိုတော့ဒီဝင်ငွေကျွန်တော်အရန်သဘောကျတယ်เนาะဘာဖြစ်လို့သဘောကျလဲဆိုတော့လည်းတည်တည်ချာနားထောင်မယ်เนาะဒီနေ့အရင်ဆုံးနေနဲ့မယ်ဆိုတော့ကြက်ဖြစ်ဖို့အတွက်လို့တယ်ကြက်မွေးထောက်စုကြီးဆိုတော့ဟုတ်လားကိုကိုလည်းအရင်ဆုံးကြက်ဖြစ်ပြီးမှသာလင်တခြားသူတယောက်ကိုကြက်ဖြစ်အောင်ကိုကကူညီပေးလို့ရမှာလေဒါဆိုရင်အားလုံးအနေနဲ့ဒီနေ့ကိုကိုတိုင်းကနေတော့ဆက်ဆက်မော်စီပွားရာကျွန်တော်တို့တွေကနှစ်လိုင်းသွားစနစ်ဖြစ်တယ်ခင်ဗျမိတ်ဆွေတို့မှဒီနေ့ဘယ်လက်နဲ့ညာလက်ရှိသလိုမျိုးဆက်ဆက်မော်စီပွားရာမှာလည်းဘယ်တချမ်းနဲ့ညာတချမ်းဆိုပြီးတော့ကျွန်တော်တို့ရှိတာပဲဖြစ်ပါတယ်မိတ်ဆွေတို့ကဒီနေ့ဆက်ဆက်မော်စီပွားမှာဒီနေ့ကြက်ဖြစ်ဖို့အတွက်ကိုကိုတိုင်းကနေပြီးတော့ထပ်မံပြီးတော့ကိုရဲ့တငယ်ချင်းတယောက်ကိုသွားပြီးတော့အခွင့်အလမ်းပေးလိုက်မယ်မိုက်ဆက်ပေးမယ်ပြောပြပေးမယ်ပေါ့နော်အဲ့ဒီမှာတို့တွေကလာပြီးတော့လစ်လာတယ်ဒီစီပွားမှာလာပြီးတော့လစ်လာပြီးတဲ့အချိန်မှာဒီနေ့နော်သူတို့ကိုယ်တိုင်လည်းသဘောကျချက်နေတက်လို့ဆက်ဆက်မော်စီပေါ်မှာသူတို့လည်းဝင်ရောက်ပြီးတော့လောက်ကင်မယ်အဲ့ဒီအချိန်မှာကိုကသူတို့ကိုဘယ်တယောက်ညာတယောက်ချပစ်လိုက်မယ်ဒါပါတော့သူတို့ရဲ့နာမည်ကိုတော့ကိုအိမ်နဲ့ကိုဘီလို့နာမည်ပေးလိုက်မယ်မြတ်ဒါဆိုမိတ်ဆွေတို့ဒီနေရာမှာမြင်ပြီးတော့ကြည့်ရမှာကတကယ်လို့ဒီနေ့မိမိကလည်း exactly မိမိရဲ့အောက်မှာဝင်လာတဲ့နှစ်ယောက်ကလည်း exactly ဆိုရင်မိတ်ဆွေတို့ဆက်ဆက်မော်ကုမ္ပဏီကတော့ exactly ကျယ်ပြသတ်မှတ်ပေးတယ်မြတ်အင်္ဂလိပ်လိုနဲ့ဆိုတော့ exactly star ပေါ့နော်အဲ့အဲ့လိုမျိုးသတိကံပုံစံလေးဖြစ်သွားမယ်ဆိုရင်ဒါဆိုမိတ်ဆွေတို့ဒီနေ့ကျယ်ပြပုံကိုဒီနေ့သဘောပေါက်တယ်နော်ဒါဆိုရင်ဒီနေ့ကိုကနေပြီးတော့ဒီနေ့ကျဲဖြစ်သွားတာနဲ့ကိုကကျင်မွေးထောက်စုကြီးဝင်ငွေတော့မရသေးဘူးမရသေးဘူးကိုဘာလို့ရမှာလဲကိုလိုမျိုးဒီနေ့ကိုခေါ်လာတဲ့သူကိုကျဲဖြစ်အောင်ကူညီပေးရမှာဖြစ်ပါတယ်ခင်ဗျเนาะဒါဆိုရင်ကျဲဖြစ်အောင်ကူညီပေးမယ်ဆိုတော့ကိုကအဲ့ဒီလိုသွားပြီးတော့ဘယ်နဲ့ညာလူချပေးရမှာလားအဲ့ဒီလိုမျိုးမဟုတ်ပါဘူးเนาะဒီနေ့မိတ်ဆွေတို့အနေနဲ့ဒီနေ့ကိုအိမ်နဲ့ကိုပြီးသည်ဒီစီးပွားရေးခွင့်လမ်းမှာသူတို့ခုနလိုမျိုးထိုင်းပန်းွယ်14,000 15,000 နဲ့အိတ်စိတ်တင်ဝင်ရောက်ပြီးတော့လောက်ကင်တယ်ဆိုတော့သူပက်ဆန်ပေါ်လို့ဝင်ရောက်လောက်ကင်တာလားမဟုတ်ဘူးသူတို့တွေလည်းအခုလိုမျိုးလက်ရှိလုံးနဲ့တွဲပြီးတော့နောက်ထပ်ဝင်ငွေလိုချင်လို့သူတို့လည်းဝင်ရောက်ပြီးတော့လောက်ကင်တယ်ဒါဆိုရင်သူတို့လည်းဒီနေ့ကြက်ဖြစ်ဖို့အတွက်မကြိုးစားဘူးလားကြိုးစားပါပဲဒါဆိုရင်ကိုအေးကလည်း तू ကြက်ဖြစ်ချင်တဲ့အတွက်ဟုတ်လား तू ကလည်းထပ်မံပြီးတော့သူ့ရဲ့တငယ်ချင်းနှစ်ယောက်သွားပြီးတော့မိတ်ဆက်လာမယ်ဒါပေမဲ့ဥမာနဲ့ကျွန်တော်ကိုအေးနဲ့ကိုအေး1နဲ့ကိုအေး2လို့ကျွန်တော်နာမည်ပေးလိုက်မယ်ဒီနေရာလေးမှာမိတ်ဆက်လို့သိရမှာကဒီနေ့ကိုအေးဒီဒီစီးပွားမှာ तू ကြိုးစားချင်လို့ तू ကိုယ်တိုင်ဒီနေ့ကြက်ဖြစ်ချင်တဲ့အတွက်သူ့တငယ်ချင်းသွားပြီးတော့ခွင့်လန်းပေးတယ်ဒါဆိုရင်ကိုအေးဒီစတင်ပြီးတော့ဝင်ရောက်ပြီးတော့လောက်ကင်တဲ့အချိန်မှာကိုအေးဒီဒီစီးပွားနဲ့ပတ်သက်ပြီးတော့သူအကောင်လုံးကိုရှင်းပြပေးလို့တတ်ပါမလားမတတ်ဘူးမတတ်ဘူးအဲ့ဒီနေ့မှာမိတ်ဆွေတို့လောက်ရမှာကမိတ်ဆွေတို့ခေါ်လာတဲ့ကိုအေးခေါ်မိတ်ဆွေတို့မိုက်ဆက်ထားတဲ့ကိုအေးခေါ်လာတဲ့ကိုအေး1နဲ့ကိုအေး2ကိုမိတ်ဆွေကသွားပြီးတော့ကူညီပေးရမှာဘယ်လိုမျိုးကူညီပေးရမှာဆိုတော့သွားပြီးတော့ဒီစီးပွားနဲ့ပတ်သက်ပြီးတော့ရှင်းပြပေးရမှာတင်ပြပေးရအဲ့လိုရှင်းပြတင်ပြပေးလို့ကိုအေး1နဲ့ကိုအေး2ကလည်းဒီစီးပွားမှာသူတို့ကိုယ်တိုင်သဘောကျချက်နဲ့တက်ပြီးတော့300ဘယ်နဲ့တင်ပြီးတော့အိတ်စိတ်တွေနဲ့ဝင်ရောက်ပြီးတော့လောက်ကင်မယ်ဆိုရင်ကိုအေးရဲ့အောက်မှာကိုအေးဝမ်းနဲ့ကိုအေးတို့ဘယ်တယောက်ညာတယောက်ချပစ်လိုက်မယ်။ဒါဆိုရင်ကိုအေးလည်းကျယ်မဖြစ်သွားဘူးလားခင်ဗျ။ဖြစ်ပါတယ်။အဲဒါကြောင့်ဒီစီးပွားမှာကိုကစတောင်းမွေးထုတ်စုကြီးမှာကိုဝင်ငွေလိုချင်တယ်ဆိုရင်ကိုရဲ့ဓာတ်ရမက်ဆက် G1 ခေါ်လာတဲ့ G2 တွေအဲ့ဒီလူတွေကိုကိုကနေပြီးတော့ကူညီရှင်းပြပေးရမှာဖြစ်ပါတယ်။ဟုတ်တယ်နော်။ဒါဆိုရင်ဒီနေ့ကိုကျယ်တလုံးမွေးထုတ်လိုက်ပြီဆိုတော့ဆက်ဆက်မကုန်နဲ့မိတ်ဆွေတို့ထပ်မှန်ပြီးတော့ကြီးလိုက်တယ်။စူပါဝိုင်ဇာလားအိုက်ဇက်ဒီလား။တကယ်လို့စူပါဝိုင်ဇာနဲ့ဝင်ရောက်ပြီးတော့လောက်ကင်မယ်မိတ်ဆွေတို့ဆူပါစတာဖြစ်နေမယ်ဆိုတော့မိတ်ဆွေ400ပဲရမယ်။ကျယ်မွေးထုတ်စုကြီးတွေနဲ့တကယ်လို့မိတ်ဆွေတို့ကဒီနေ့ exact ဒီနေ့ဝင်ရောက်ပြီးတော့လောက်ကင်မယ်ဆိုရင် 1,800 ပဲရမယ်ခင်ဗျမကွာချဘူးလားကွာချတယ်မိတ်ဆွေတို့ share ဝင်တဲ့အချိန်မှာကိုကြိုက်နေတဲ့တာနဲ့ဝင်ရောက်ပြီးတော့လောက်ကင်လို့တော့ရတယ်ကွာချမှုတော့ရှိပါတယ်ခင်ဗျဟုတ်တယ်နော်ဒါဆိုအားလုံးနေနဲ့ဒီနေ့ကျဲတလုံးမှာကျွန်တော်တို့ဘယ်လောက်ကွာလဲခင်ဗျအဟိုကျွန်တော်နေ1,200တော့မှကွာတယ်နော်ဒါဆိုအားလုံးနေဒီနေ့ကျွန်တော်မေးကြည့်မယ်ဆက်ဆက်မော်စီဘွားမှာ supervisor နဲ့လောက်ကင်မလား exact ဒီနေ့လောက်ကင်မလားခင်ဗျတေချာတာကတော့မိတ်ဆွေတို့ကြိုက်နေတဲ့တာနဲ့ရွေးချယ်ပြီးတော့လောက်လို့ရပါတယ်အလုံးနေနဲ့ဒါကြောင့်ကိုကျဲတလုံးမွေးထောက်မယ်ဆိုရင် 1,800 ရမယ်ဒီနေရာမှာကိုပဲရတာလားမဟုတ်ပါဘူးဒီနေ့ကိုအေးမိတ်ဆက်လာတဲ့ကိုအေးခွင့်လန်းပေးလာတဲ့ကိုအေး1ကလည်း exactly ကိုအေး2လည်း exactly ဆိုရင်ကိုအေးလည်းဝင်ဝင်မရဘူးလားမရပါဘူးဘယ်နေရာမှာရလဲဆိုတော့နံပါတ်1မိတ်ဆက်စုကြီးမှာလေဟုတ်လားခင်ဗျတယောက်မှာဘယ်လောက်လဲ900ပဲနှစ်ယောက်ဆိုတော့ 1,800 ဒါကြောင့်ဒီစတားမွေးထောက်စုကြီးဝင်ငွေကျွန်တော်ဘာကြောင့်ကြိုက်တယ်လို့ပြောတာလဲဆိုတော့ကိုခေါ်လာတဲ့သူကို 1,800 ပဲဝင်ငွေရအောင်ကူညီပေးရင်ကိုလည်း 1,800 ပဲဝင်ငွေရတယ်ခင်ဗျမကောင်းလား
Aja alone ini dini ko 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 daya macam la ada wing wing yang aku kuni be, ko le wing wing yang me. Hoden no? Okay, aja alone ini dini nampak tu setamu itu suci ale, ko jual yang jual lau, yasin ini nampak pi barah kamera. Okay, aja alone wing wing berlambi dua bilah, wing wing tahu lambi dua bil. Tapi ada wing wing tahu lama nampak de lali amya nampak ni macam suci nampak tu setamu itu suci. Hala, di wing wing de alone hasil ini no, ko jual ni de cengcang no, yang me. Tapi memang saya doyan wing wing yang lalu, zaman yang doyan wing wing yang lalu. Di ni sedang mui tahu doyan wing wing yang lalu. Tapi alon ini di ni kolujin aga, di ni kaum ni jangan mampir doa deh. Bawa wing wing lujin aga. Pasi ingkar wing wing ya bosun. Di ni nampak lihat buat suji gu cecahli nahtong jam eh. Ayah ini jadi nolong ya bila. Hey alon ini di ni kunyi beja mana? Jangan rupanya mampir dah jeje. Ayah ini ye kunyi beja apa? Pongsor ni lah. Tengah masone. Aku yang nanti dicari nahtong no, alam juli, kau ni belo jam lah. Okay, dah tu alam nanti dicari nahtong jam macam ni. Nampak lihat ni buat suci ya, bayar ni rupiah bolar la le, hello no? Nampak lihat ni buat suci ya, bayar ni rupiah bolar la. Alam ni ni, dicari cuma macam ni. Nampak lihat ni buat suci ya, nampak tu setamu itu suci ya ni belo, satu rupiah bolar la, buat rupiah le. Di ni mesro, aje di pih mesro kau ini kau beli, mesro lain me, hello no? Kau ini le di ni setapi tu ada, awak kau ini wan kau itu, di ni kau beli le setapi tu ada, kau beli wan kau itu. Tapi alam ni ni, di siapa ikhwan lah mah? Elem setamu itu suci, wing wing yasih doa bising. Di cara, kau ini kau biar lah, dulu dia tamam biar lese kan, macam saya naik lah. Di bawah cama kau ini mana kau itu lah, dulu dia tamam biar lese kan, macam saya. Di bawah cama kau ini mana kau itu lah, tamam biar lese kan, macam saya. Tapi lu ni macam yang lain naik lah. Ada lu dia alam kau di lah. Tapi me, nampak lihat pun suci, ada juga. Mimi yang nawa awam, mimi yang lihat pun awam, si lain mimi. Tidak tu biasa, mesti tidak tu biasa. Mimi gua cukai sahaja pilih hanya. Peniyan ni bila cukai sahaja pilih sro. Adi mimi yang nawa awak telar eh pilih dia ni bila mimi gua cukai sahaja pilih. Hoden no? Tapi tuah belum jauh pilih sro. Di ni macam ni ni. Di cara ku yang ni macam ni ku Iwan ku Edu ku ini amnyaji tema. Jono biar pilih lu dong jauh. Nampak dia sah dong tu. Nampak ni ziyong tu. Nampak tu siwa lokai ni tu. Tuah belum jauh cukai sahaja pilih sro. Di ni di luria ubah mah. No, tuah sesama mesti buat mah. Tuanya benar tinggal lagi deh. Tu kau lain. Tu mah kau nampak ku jahsi lah deh. Tuah tadi sedibu buat tong lain meh. Tuah tadi sedibu mah bibi tong sesi deh. Adi bibi tong sesi. Adi wele tu le pi deh. Adi wele tu ya tema si deh tu le kau mnya jukan sahku pi deh hamya. No, wele tu le pi deh. Wele tu ya tema si deh tu le alam le jukan sahku pi deh. Tapi mimi nawa awam si lah. Mimi di ti deh tu biasa. Mimi di deh jukan sahku kau long pi dah pi bar. Macam mana? Kau macam ni, mimi tiri tu biasa, mimi tiri tu biasa. Mimi teka, mimi yang nawa awak telar pi mana? Alang gu, mimi gu jauhkan sahaja pilih. Tuah di ni ama belum jauh pilih sro. Mimi nawa awak ni biro, ni depan kat tetang pi mana telar me? Mian depan kat tetang ayah pi mana telar me? Macam siro gu, ninsain ke, tasain ke, so biro macam siro pesan pi dapat dekam ya. Tuah belau pilih sro, macam siro teman biro jire. Super wajala, aje dira. Tapi lo macam siro super wajala ni, wujud biro lo kain thamai sro. Macam siro sesama mukum niya, tahun yang ni ngah sebab pilih. No, super wajala ni sro no. Aisyah ini ni, wujud video log yang dah bersama itu lea ni ni sebab biri kami ya. Tambah video macam kuat cahul lah. Tapi so ini super wajah ni Aisyah, jono cuaca yang ada jenuh, log yang ada jenuh, jono macam kuat cahul lah. Macam itu tambah video macam ni, tergelo siwa log macam ini super wajah ni log lah, Aisyah ini log lah kami ya. Hebat eh, Aisyah ini log yang macam jono yang ten eh. Di ni aman, nampak lihat ni boleh suci madu, tercium eh biri lah, tercium eh biri amho bau. Macam itu amian zaman ini, tercium cahaya jenih, tercium ni lea jenih dia macam jono biri harap dia barah kami ya. Tak soal alon ini ni, ini di natau ni lian ni jenuh lo, amian so lian ni ni seni macam tu, mian lagi, belau yasin ni le, amian so ni ni, tetapi ni si tong berdi, amian so yasin ni nampi barah kamyah. Tak soal alon ini ni biar biar macam mana, jenuh ini ni, ini natau ni lian cengi, bima macam tu beram mahu, macam tu tercengi yang le beram, tercengi yang le beram, tung cengi yang le beram, sejeng yang le beram, cengi dia yang le, macam tu ini ajukan sahku beram nampi barah, macam mana? Dah bima, di nampak lihat pun suci mah. Di ni kau lawat sangat ada, mimi nawa awak telar ada bima, mimi tidak tu biasa, mimi tidak biasa. Jukan saya kau ya buat, macam tu lawat sangat macam siapa ada, ada lor, tahun jasa dengan ni, nampak tahun apa biasa biasa le, lazim, cuman lor, wajah tahun ni dia biasa ni kau, ni yang ada biasa, tahun baru ni le, wajah usaha tahun yang macam siapa ni? Tapi lor, macam tu di ni, wajah usaha tahun mungkin lawu sini, di wing wing cakap ni macam tu jukan saya kau, macam bawa, hala, tapi macam tu alam ni, di ni sesama siapa ada, di nampak lihat pun suci mah, sejajar ya me. Saya jangan jual jono belau jalan. Amin zon lidau nene naya jam eh. Lidau nene naya jam eh. Biar lebih dah terang bayu wujud lewe me. Tapi dua nol lama lidau nene terang jam eh. Lidau nene terang jam. Kau la.
ဒါဆိုရင်အခုလိုမျိုးဝင်ငွေတွေအများရဖို့အတွက်ကျွန်တော်250ပြီပြီဆိုတာခက်ခဲလားခင်ဗျာတန်လားခင်ဗျာကိုလိုချင်တဲ့ပစ္စည်းလည်းပြန်ပြီးရမလဲမကောင်းလားခင်ဗျာအရန်ကိုမှကောင်းပါလေဒါဆိုရင်အားလုံးနေနဲ့ဒီနေ့ဒီနံပါတ်လေးသိမ်းဖွဲ့ဆိုရင်အခုလိုမျိုးဝင်ငွေတွေရောတကယ်ရောရနိုင်လားထက်တူအားလုံးနေလက်ပြီးတော့တွေးကြမယ်တကယ်ရနိုင်မရနိုင်ဆိုတာဟုတ်လားခင်ဗျာဆက်ဆက်မောစီပွားရကျွန်တော်တို့နှစ်လိုင်းသွားစနစ်ပဲဘယ်တလိုင်းညာတလိုင်းဒါကြောင့်ဆက်ဆက်မောစီပွားရကျွန်တော်တို့ကော်မတီအကြောင်းရဲ့နံပါတ်2မှာပြောပြပေးထားတယ်အဲ့ဒါပါလေ3နှစ်မှာဒီနေ့အားလုံးနေလက်ရှိလုပ်နေတွဲပြီးတော့9နှစ်ဝန်းကျင်လေးကျွန်တော်တို့စ조사ပြီးတော့ဘာဖြစ်လဲအနှစ်40ဝင်ငွေပိန်စင်စားခွဲရရှိနိုင်လို့ပြောထားမလားဆက်ဆက်မောစီပွားမှာအားလုံးနေနဲ့ဒီနေ့ကျွန်တော်9နှစ်ဝန်းကျင်လေးကျွန်တော်စ조사မယ်အားလုံးနေအများဆုံးသတ်မှတ်ထားပါနော်ဒါဥပမာနေနဲ့ဒါဆိုရင်ကျွန်တော်တို့က2လိုင်းသွားစနစ်မိတ်ဆိုတော့ဒီနေ့ဘယ်တလိုင်းညာတလိုင်းမှာ2လိုင်းလုံးလဲကျွန်တော်တို့တိဆောက်လို့ရတယ်ဘယ်ရောညာရောတိဆောက်လို့လဲရတယ်ဒါပေမဲ့မိတ်ဆိုတော့အားလုံးနေနဲ့ဒီနေ့ကိုကိုတန်းကဒီအရင်ဆုံးကိုမတီဆောက်မကြွန့်ကျင်သေးဘူးဆိုရင်ပထမအဆုံးတလိုင်းကိုလည်းအရင်ဆုံးတီဆောက်လို့ရတယ်ခင်ဗျဒါဆိုရင်ကျွန်တော်တို့9နှစ်အတွင်းမှာเนาะကျွန်တော်တို့ဘယ်မှာ3နှစ်ညမှာကျွန်တော်တို့2နှစ်လောက်ကျွန်တော်တို့တီဆောက်မယ်ဥမာအနေနဲ့မိတ်ဆွေတို့ဒီနေ့ဆက်ဆက်မောစီပွားမှာကိုကနေဝင်ရောက်ပြီးတော့လောက်ကင်တယ်ဒီနေ့မိတ်ဆွေတို့ကိုအေဘက်ချာမှာအရင်ဆုံးတီဆောက်လိုက်မယ်ကိုအေကိုမိတ်ဆွေတို့အခွင့်အလမ်းပေးလိုက်မယ်ကိုအေကနေစဉ်သက်သွားတယ်လို့မိတ်ဆွေကထပ်မံပြီးတော့ကူညီရှင်းပြပေးမယ်သင်ပြပေးမယ်အဲ့ဒီချက်မှာဒီနေ့ကိုအေကနေထပ်မံပြီးတော့လက်စစ်ကမ်းသွားတယ်လူကြီးအများကြီးရှိလာမယ်အဲ့ဒီလူတွေအားလုံးကိုသိလားမသိဘူးဒါပေမဲ့သိသည်ဖြစ်စေမသိသည်ဖြစ်စေမိတ်ဆွေတို့ကုမ္ပဏီကနေပြီးတော့အကျိုးခံစားခွင့်ပေးထားတယ်ဟုတ်လားခင်ဗျာဟုတ်ပါဘူးဒါဆိုရင်မိတ်ဆွေတို့ရဲ့နောက်ဝအောက်မှာဒီနေ့စ조사တဲ့သူတွေမရှိလာနိုင်ဘူးလားရှိပါတယ်ဥပမာအနေနဲ့ဆိုရင်တော့ဒီနေ့ဆက်ဆက်မောစီဘွားမှာလက်ရှိမှာကျွန်တော်တို့ရဲ့နီးပြားဖြစ်တဲ့လီဒါရဲ့မဆုလန်ဝင်းလူမျိုးမဆုလန်ဝင်းဟာဆိုရင်အားလုံးလူမျိုးပဲတာမန်မိန်းကလေးတယောက်ပဲထိုင်းနိုင်ငံကိုဒီနေ့သူ့ရဲ့သားသမီးတွေနဲ့သူ့ရဲ့မိဘတွေကိုဒီနေ့ကောင်းကောင်းမွန်မွန်ထားကျင်တဲ့စိတ်နဲ့လာပြီးတော့ဒီနေ့조사တာနေ့စားလောက်မှာ၈နှစ်ကျော်၉နှစ်တိ조사ခဲ့သူ့ဘွားမပြောင်းလဲလို့သူလည်းအခွင့်အလမ်းရှာရင်းနဲ့ဒီနေ့ဆက်ဆက်မောဆိုတဲ့စီးပွားရေးခွင့်လမ်းကိုအွန်လိုင်းပေါ်နေတွေ့ရှိခဲ့တယ်။တွေ့ရှိပြီးတော့သူကိုယ်တိုင်အခုလိုမျိုးလာရောက်ပြီးတော့လေ့လာတယ်။လေ့လာပြီးတဲ့အချိန်မှာဒီနံပါတ်လေးသင်ပွဲဆိုရသူ့ဘွားကိုပြောင်းလဲနိုင်တဲ့အခွင့်အလမ်းဖြစ်တယ်ဆိုတော့သူကိုယ်တိုင်ဒီနေ့သိရှိပြီးတော့ဆောင်ပြချက်ချပြီးတော့ဝင်ရောက်ပြီးတော့စ조사လောက်ကင်လာတာ။အခုဆိုရင်9နှစ်ကျော်6နှစ်တွင်မှာပဲတလောက်ကို8သိန်းဘတ်ထက်နဲ့ဘလူးဒိုင်းမွန်ရာတို့ကိုပိုင်ဆိုင်ထားတယ်ခင်ဗျ။ကျွန်တော်ပြောချင်တာကကျွန်တော်လက်ရှိ조사ရင်းနဲ့ဒီနံဝအောက်မှာကိုသိသည်ဖြစ်စေကိုမသိသည်ဖြစ်စေကိုမိတ်ဆက်သူဖြစ်စေတခြားသူမိတ်ဆက်လာတဲ့သူဖြစ်စေမဆုလန်ဝင်းနဲ့တူတဲ့သူတယောက်လည်းမရှိလာနိုင်ဘူးလားရှိပါတယ်လွန်ခဲ့တဲ့လကဆိုရင်မဆုလန်ဝင်းပြေးပြဘယ်နဲ့ညာစုစုပေါင်းလိုက်တာနှစ်သန်းနဲ့၄သိန်းပြီမှအထက်မှာရှိတယ်ခင်ဗျာဒါဆိုရင်မိမရဲ့နောက်ဝအောက်မှာလက်ရှိလုံးနဲ့ကိုတွဲပြီးတော့စ조사သွားရင်းနဲ့ကိုတိဆောက်သွားရင်းနဲ့ဒီအောက်မှာမဆုလန်ဝင်းနဲ့လူတယောက်မဆုလန်ဝင်းနဲ့တူတဲ့သူတယောက်တွေ့တယ်ဆိုရင်အဲ့ဒီပြီမှတဲ့အာလုံးကိုကိုကျုခံစားခွင့်မပေးဘူးလားမပေးပါဘူးဒါကြောင့်လဲကိုသိသည်ဖြစ်စေမသိဖြစ်စေကိုကျုခံစားခွင့်ပေးထားတဲ့အတွက်ပြောချင်တာအဲ့လိုမျိုးပြီမှတ်တယ်ဒီနေ့တက်လာနေပြီနောက်ဝတ်တချမ်းမှာခိုင်းနေပြီဆိုရင်နောက်တဲ့တစ်ဖက်ချမ်းကိုကျွန်တော်စ조사လို့ရတယ်ဆက်ဆက်မောစီဘောမှာလက်ချီလုံးနဲ့ပဲတွဲပြီးတော့ကျွန်တော်စ조사သွားနောက်တဲ့ကိုဘီဘက်ချမ်းမှာဟုတ်လားကိုဘီဘက်ချမ်းမှာလည်းကိုဘီ1နဲ့ကိုဘီ2ကနေပြီးတော့ဒီနေ့ဆင်းသက်သွားတဲ့တူကိုကျွန်တော်ကကူညီရှင်းပြပေးမယ်ဟုတ်လားခင်ဗျကိုရဲ့နောက်ဝတ်အောက်မှာရှိလာတဲ့တူကူညီပေးမယ်ရှင်းပြပေးမယ်သင်ပြပေးမယ်အဲ့လိုမျိုးကူညီရှင်းပြပေးလို့ဒီနေ့ကိုဘီရဲ့အောက်မှာလည်းစ조사တဲ့တူတွေရောထပ်မံပြီးတော့မရှိလာနိုင်ဘူးလားအဲ့ဒီလူကကိုသိသည်ဖြစ်စေမသိသည်ဖြစ်စေကိုကိုကြိုးခံစားခွင့်ပေးတယ်ဟုတ်လားခင်ဗျဒါဆိုရင်ဒီနေ့အဲ့ဒီအောက်မှာကြတော့ကျွန်တော်ကရင်တိုင်းသားဒီတက်မှာကရင်တိုင်းသားတွေရှိလားခင်ဗျာဟာပါတော့ကရင်တိုင်းသားကိုမင်းကျော်ဦးနဲ့တူတဲ့သူတွေရောက်ကိုမင်းကျော်ဦးဆိုတာအရင်တော့ကျွန်တော်တို့အားလုံးမျိုးပဲတာမန်နေစာလာခါစာလောက်ကင်တဲ့သူတွေရောက်ပဲအပျော်စီးသင်းပေါ်ပေါ်မှာစပွဲထိုးလောက်ကိုလောက်ကင်တဲ့သူတွေရောက်ဖြစ်တဲ့ဆက်ဆက်မောစီးပွားရေးခွင့်လမ်းကိုသူလဲ online ပေါ်ကနေတွေးတာတွေးရင်လည်းဒီနေ့ reset ဆိုတဲ့သင်တန်းထဲမှာဝင်ရောက်ပြီးတော့လေ့လာသင်ယူရင်းနဲ့ဆက်ဆက်မောစီးပွားရေးခွင့်လမ်းမှာဒီနံပါတ်လေးသင်ဖွဲ့စုကြီးသူကိုယ်တိုင်သဘောကျချက်နေတဲ့တာဒါကြောင့်သူကိုယ်တိုင်ဆောင်ပြတ်ချက်ချပြီးတော့ဝင်ရောက်ပြီးတော့လောက်ကင်ရင်းနဲ့အခုဆိုရင်ဆက်ဆက်မောစီပွားမှာတလောက်ကိုတသန်းဘတ်ထက်နဲ့ဒီနေ့ Black Diamond ရာထူကိုပိုင်ဆိုင်ထားတယ်ခင်ဗျလွန်ခဲ့တဲ့လကဆိုရင်ကိုမင်းကျော်ကြီးရဲ့ဘယ်နဲ့ညာဟာ3သန်းနဲ့6သိန်းပြီမှထက်မှရှိတယ်ဒါဆိုရင်အားလုံးနဲ့ဒီနေ့စဉ်းစားကြည့်လိုက်ဒီဘက်ချမှာမဆုလဲဝင်းလူလူတယောက်ဒီဘက်ချမှာကိုမင်းကျော်လူလူတယောက်ဘယ်မှာတယောက်ညာမှာတယောက်မိတ်ဆွေတို့သိသည်ဖြစ်စေမသိသည်ဖြစ်စေမိတ်ဆွေတို့အကျိုးခံစားခွင့်ပေးတယ်ခင်ဗျဒါဆိုရင်ဒီနေ့နှစ်သန်းနဲ့၄သိန်းမိတ်ဆွေတို့ဒီဘက်1000 PV နဲ့မိတ်ဆွေစားလိုက်ကြည့်ဘယ်လောက်ရမလဲဟိုဘက်မှာ3သန်းနဲ့6သိန်း PV မှ1500နဲ့ကျွန်တော်စားလိုက်ကြည့်ခုနကျွန်တော်ပြောတဲ့နှစ်သန်းနဲ့၄သိန်း PV မှမရဘူးလားမရဘူးဒါဆိုရင်ဒီနေ့2400ကျည်ရေဆိုတာမိတ်ဆွေတို့ရမယ်ဆိုရင်မိတ်ဆွေတို့250 PV လေးပြလိုက်တာနဲ့မိတ်ဆွေတို့ဝင်ငွေအဲ့လောက်ပဲလောက်ရှိမလဲတသန်းနဲ့8000ပဲရှိမယ်ခင်ဗျနော်မကောင်းဘူးလားမိတ်ဆွေတို့ဘွားတွေမှာဟေးဒီနေ့ဖြစ်နိုင်မဖြစ်နိုင်တသန်းနဲ့8000ဟေးငါသူတို့လည်းမတော်ဘူးဒါပေမဲ့ဒီနေ့ဆယ်ဆမှာတစ်ဆရမယ်မကောင်းလားမကောင်းတသိန်းရမယ်မကောင်းလားမကောင်းဒီနေ့ကျွန်တော်လုံနေတဲ့နေ့စာလာခါတော့ဘယ်တစ်နေ့ရှိပြီတော့နောက်ထပ်ဘယ်နှစ်ကြာရင်တလောက်တသိန်းရမှာတော့ဟုတ်လားဒီ
ne sasa mo si bo ma let si lo ne twa bi lo chou sa twa me tala ma nga ne bi twa me tala ma ta tain ya me myama ngwe belaw ya me khmyar tain de ya maisro a lo ne ne myama nang yan pyan twa de chin tala ko tain de ya ya ne si bo ai ti sa ma se maisro win ngwe belaw lo le maisro belaw thi yin ni ya ma le chon khwet lan myin ga da a da be chon khwet lan myin ga da a da be haw la khmyar maisro sin sa ji ba ဒါကြောင့်ဒီနေ့လက်ရှိလုံးနဲ့တွဲပြီးတော့ကျွန်တော်စူးစမ်းသွားမယ်။၃၀၀ဘယ်နဲ့သင်းဝင်ဆက်ဆက်မှုစီပေါ်မှာကိုယ်သုံးနေကြပစ္စည်းလေးကိုနေရာလေးပြောင်းပြီးတော့အိတ်စက်တီရှံဝင်ပြအောင်စူးစမ်းပြီးတော့ဒီနေ့ကိုအားလဲလဲချက်မှာဘယ်တစ်ချမ်းညာတစ်ချမ်းမှာကျွန်တော်နက်ဝတ်တိစောက်သွားမယ်။၃နေ့မှ၅နေ့ကျွန်တော်မြန်မာနိုင်ငံပြန်တဲ့ချိန်ကျွန်တော်အနည်းဆုံးတစ်လမှာတသိန်းရနေရင်မ
ကျွန်တော်ခွင့်လမ်းမြင်ခဲ့တာအဲ့ဒါပဲဒါကြောင့်ဆက်ဆက်မော်စီဘွားရဲ့နံပါတ်လက်သင်းဘွဲစုကြီးမှာကျွန်တော်မြင်ပြီးတာနဲ့ဟေးငါဒီငါရရွာမှာချမ်းသာဆုံးသူပြောပြရမယ်မဖြစ်နိုင်ဘူးလားဖြစ်နိုင်တယ်ဒီနေ့ကိုဘယ်လည်းမရထားလို့ချမ်းသာဆုံးသူပြောဖြစ်လို့မရဘူးလားဖြစ်နိုင်တယ်အဲ့ဒါပဲဆက်ဆက်မော်စီဘွားမှာဒီနေ့ခွင့်လမ်းမြင်တဲ့သူဆိုတာအဲ့လိုမျိုးခင်ဗျဟုတ်လ
ဒါကြောင့်အားလုံးနေနဲ့ဒီနေ့ဒီနံပါတ်လေးသိပွဲဆိုတာမိတ်ဆွေဘောင်ပြောင်းလဲနိုင်ဘူးလားမပြောင်းနိုင်ဘူးဒီလိုမျိုးဝင်ွယ်တလောက်ကိုတန်းနဲ့မပြောင်းနဲ့တိုင်းနဲ့ရှိရရင်မိတ်ဆွေတို့ဒီနေ့ဖွဲ့ချင်ပါတယ်ဆိုတော့နေ့စာလခါစားဘောင်မလုံးမြောက်နိုင်ဘူးလားမဟုတ်ဘူးလားခင်ဗျစိုးစားဖို့မသိတော့ဘူးလားလူတိုင်းကိုယ့်ရဲ့ရှင်မှာလုံနေနေကြတဲ့သူရှိနေပြီလေကိုလည်းမလုံနို
ဒီနေ့ဒီဝင်ငွေဟာကျွန်တော်တကြိမ်ပဲရမှာလားမဟုတ်ပါဘူးခင်ဗျဘာဖြစ်လို့လဲဒီနေ့အောက်မှာစူးစမ်းနေဗေတယောက်ညာတယောက်မိတ်ဆွေတို့သွားပြောမယ်အကိုအမမစူးစမ်းနေတော့သူတို့နားမလားနားပါဘူးမနားဘူးသူတို့စူးစမ်းနေသူတို့မိသားစုတွေအတွက်သူတို့စူးစမ်းနေရလေဟုတ်လားခင်ဗျဒါဆိုရင်တေးချတာတကွာကိုယ့်ရဲ့နှောင်းမှာစူးစမ်းတယ်ဗေတယောက်ညာတယောက်ပဲရှိလာမှာမဟုတ်ဘူး ဒီနေ့ဆယ်ယောက်လည်းရှိလာနေယောက်တရာလည်းရှိနေကိုသိစရာမလိုဘူးနံပါတ်၄သိန်းပဲဆိုရင်အားသာချက်ကမိမိနဲ့ဝအောက်မှာရှိလာရင်မိမိသိတဲ့သူဖြစ်စေမသိတဲ့သူဖြစ်စေဘယ်နဲ့ညာမှာတက်လာတဲ့ပြိမှတ်တွေကိုကိုကုမ္ပဏီကနေရောကြိုးခံစာခွဲပေးထားတာဖြစ်ပါတယ်ခင်ဗျာဒါကြောင့်အားလုံးနေနဲ့ဒီနေ့လူသစ်တွေရှိမယ်ဆိုရင်ဒီနေ့မိမိနဲ့ဝအောက်မှာတည်တည်တည်ကြိုးခံစာခွဲပေးထားတဲ့အတွက်မိမ
no, they chat a kun in eh, the ha quick ye, some show my baby paramano. That's why, did you know when we think that she will mess with Yamaswe, mess with Alone, Colo Gene Gari, Colo Gene Aini, Gomia Mibari, Kubulu, you touch and Talum Yala. Okay, that's your Alone, Mess with Wau, Pionlands, and Messo, Mimino. Okay, that's your Alone, I didn't tell my brother, Nambali, then for Sujibi, Nambanga. Eh, Kuna, Tangan and Yabi, and Tama Brother, Dina Dina, my Tama, not Tome. Did we go to Jailo Sasamosiba when you'll be a local and get up here? Come out. And about let's go, Gons home with Suji. Hold on. Dina Sasamosiba, my love, we don't look and so I don't know. No, let me tell Mamu, Gons home with Toma Pide. Hold on, that's why I don't know. Dina Sasamosiba, my Gons on the people that call me John Lamadi, who PC John Lamadi, who Zigwa Blam with John Lamadi, Bama Madi, Yamla. That's why Dina Gogo and Dina, my love, we don't think you need this rock, Gogo and Dina Gons on with Tona, who appeared to come out. Okay. Alone ya dine koko le sasa mosi bo ma tin win me share win me koko dai dine ben ne nya ma network tuk shi la au chou sa me ko ye tin phwe dine ko ye apply ne time bi do ben ne nya ma network shi la bi do number le tin phwe su ji ma koko dai dine win ngwe ya shi au chou sa me a de lo myo win ngwe ya shi au chou sa bi de chain ja do dine ko kho la de tu ri ko le number le tin phwe su ji ma win ngwe ya au pyan le bi do ko ku nyi be me da jaw di khong song mwe thau su ji ja ko kho la de tu ri ko number le tin phwe su ji ma win ngwe belaw thi ya au ku nyi be le mait sro a myin song ne ne Nasi ya kan, nampi harap je barahnya. Eh, umami ni dia ni mesiru sasa mosis buat mah, kau ya download dia, hala, kau ya jiwan dia aku, mesiru sasa moya nampak leten buat suji mah, umami tak tanya yang aku ni beri, mesiru amni zau, nasi ya kan nampi harapnya, nasi ya kan mesiru belal eh, tetau, mesiru jiwan aku kata mesi aku ni beri luar eh, mesiru tayau aku ni beri mula, sayau aku ni beri mula, sayau aku ni beri, yau dia aku ni beri mula, luar eh, mesiru kata harap mesiu, tak jauh di nampak ah. Gongsong, nampak ngah gongsong video suci mah. Mesro di ni, kau kunyi bina ye, kunyi bedalau, win win yasih dapat dia kamera.
Tapi kau yang jiwa mahu berita la, mahu bu. Kau yang jiwa ni macam lede, jidu se malah tak mahu berita di dekamnya. Umah kau yang jiwa ni macam lede, jidu malah macam rodi. Sesa mesti buat mana, nampak lede buat suji mah. Telau tu tengah bayar aku ni bermesu ye, macam rodi. Amin zaman ni, nasi yang kau tak mahu berita la, pihak dekamnya. No, tapi alon ni dia kau yang jiwa mahu berkuku ni nampak suji, kau yang jidu le mahu kuku ni nampak la. กุญญ์นายเนี่ยถ้าส่วนกูอยากจีดูไม่สู้เป็นเราที่กุญญ์นายมั้งเลยเป็นเนี่ยกูกุญญ์มาเลยไม่สู้กุญญ์กุญญ์นายเราอยากใช้มาเป็นบาร์เลยครับเนี่ยเนาะถ้ามาไปดูจังหวะจีดูอันนี้ขอลาเลยจังหวะถ้ามาไปดูจีดูรีเซ็ตที่เลยไปทำดีเลยไปกรมนี้มาจังหวะไปอยู่เนาะถ้าส่วนดีเนี่ยจีดูอันนี้ไปดูจังหวะจีดูอยู่จังหวะตลาดมาหน้าบ้านเลี้ยงเพื่อจะตั้งไปยังกุญญ์ไปไปส่วนไม่สู้อันนี้ส่วนนี้เนี่ยแต่เสียยังไงน้องไปทำครับเนี่ยแ
ဒီတူတယောက်ဂျီတူတယောက်တလားကိုတသိမ်းပဲရအောင်ကူညီပေးမိတ်ဆွေတို့ဝင်ငွေစုစုပေါင်းဘယ်လောက်ရှိမလဲအမြင့်ဆုံးနေနဲ့9000ရှိမယ်တွေ့လားခင်ဗျဆက်ဆက်မော်စီဘွားဘယ်လောက်ထိကောင်းလဲဟုတ်လားကိုခေါ်လာတဲ့သူဝင်ငွေရအောင်ကူညီပေးနေကိုလည်းဝင်ငွေရရှိအောင်မကောင်းလားမိတ်ဆွေတို့ကတ်သမရှိကူညီပေးမိတ်ဆွေတို့ကတ်သမရှိရတယ်ခင်ဗျနော်အဲဒါကြောင့်အားလုံးနဲ့ဒီခေါင်းဆောင်မွေးထုတ်စု
ကျွန်တော်တို့ရဲ့ဝင်ငွေတွေအများကြီးရဖို့အတွက်ကျွန်တော်နှစ်ရက်ငါးဆက်ပြီးပြီဆိုတာခက်ခဲလားခင်ဗျမကောင်းလားမကောင်းပါဘူးဆက်ဆက်မစီပွားရဲ့နံပါတ်၄နဲ့နံပါတ်၅ဟာနောက်ဆုံးကိုတည်သွားတော့မှဝင်ငွေကြီးကမတည်သွားနိုင်တဲ့ကဘာပေါ်မှာလူနည်းစုပဲပိုင်ဆိုင်နေတဲ့ဖက်စစ်အင်ကန်စုဝင်ငွေပိုင်ဆိုင်နေတာပြပါတယ်ခင်ဗျမိတ်ဆွေတို့ရဲ့လက်ထက်မှာရှိနေပြီနော်မိတ်ဆွေတို့ရ
Now, so we never show we are general. No, okay, slice here. No, general Gombu Suji Luba Kobarhamia. Says a Mosibama Dine, Kunalo, when we then at the Nashi or Yashi, then at the Nashi Yashi, Tama General Gombu be there. Ah, during that Tower, during Daimo Yadu, General Chola to Manage, where 5 years, Miss Roo, not they bet. Blue Diamonds, don't they bet? Black Diamonds, General Chow, they bet. Susan Mokon is bit high, Hamia. Susan Mok Yashin and Arosako than a quarter name by people, Hamia. Mesro ya bene nyama shi la re du ri o mesro kunyi be win win ne ya du ya kunyi be ne mesro di diamond phit twan le mesro thap ma bi lo su chi myet be de a myin song 19 tan ne 9 tin bat daw ma ya shi nai na phit par de ma kaung la di thap kaung daw ma shi daw wu ko ma di ne a the tan lou ni daw ma di ne 1000 taung 1500 taung 1500 ne ma lot da le haw da ma la di ne ko chou sa chin ne ko ma chou sa lo ya de khwin lan shi lo la da ba mai di ne sat sat ma ma pe tha ya le haw la khmyar Tajau alon ni, di ni ko sudang bibi, ko sudang kerja yang di mabir dah ber. Tapi mac ko mencuci no bama mian. Hau lah kamyah. Eh, tajau alon ni, wing wing cang lambi dua bisu lah. Cenok kuna biar dale balai. Eh, nengah cang lagi. Eh, nengah cang lagi ni cenok di mabir dah bi balai. Netaun nesen, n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 etaun netaun ne, nesen ne le. Ber nengah le. Di ni kalau cenok England nengah. Ah, di ni cenok England nengah kisah si balai. Tajau alon ni, lepak kuih jadi le si balai. Tajau alon ni cenok. No, nengah cakap lagi mah, jono lo England kiri sini lego, alon ni dulu, jono cija yang kami ano. Okay. We'll be right back.
လားကိုသားလေးဒီတည်းသွားမှာဆိုဘယ်လိုတိကောင်းလဲကောင်းလေးနဲ့သွားမလားကောင်းမလေးနဲ့သွားမလားကိုကြိုက်တဲ့ရနဲ့သွားလို့ရတယ်ဒါကြောင့်အားလုံးနေဒီနေ့ဆက်ဆက်မောစီပွားရေးခွင့်လမ်းမှာဒီနေ့အရင်တော့ငါကိုတွေးခဲ့တယ်ဟေးငါရဲ့ဘွားကန်ဆိုးလိုက်တာငါဒီနေ့ငါကြိုးစားလာတာငါဘွားမပြောင်းလဲဘူးဒီနေ့ကိုသည်နော်လာစင်ဝင်ဝင်တန်ကနန်တန်ကနန်ပိုင်ဆိုင်နေတဲ့ဘွားကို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 နိုင်ဒီနေ့ပိုင်ဆိုင်နေပဲဖြစ်ပါတယ်ခင်ဗျာဒါကြောင့်ကျွန်တော်ရှေ့မှာပြောသွားတဲ့ဟုတ်လားဒီနေ့ကျွန်တော်တို့တိမ့်တထောင်တန်စိန်လေးကျွန်တော်တို့ကောက်ရရင်ကိုပဲပြောင်းလဲမှာဒါပေမဲ့ဒီနေ့ဆက်ဆက်မော်စီဘွားကလူအများရဲ့ဘွားတွေကိုလည်းတိမ့်ထောင်နဲ့ချီယာနဲ့ချီတော့ပြန်လဲပြီးတော့ကိုကူညီလို့မရဘူးလားမရပါဘူးသူတို့တွေကတိမ့်ထောင်နဲ့ချီယာနဲ့ချီရအောင်ကူညီရင်းနဲ့ကိုလည်းတိမ့်ထောင်နဲ့ချီယာနဲ့ချီရမကောင်းလားမရပါဘူးအဲ့ဒါဟာဒီနေ့ဆက်ဆက်မော်လို့ပဲခေါ်ပါတယ်ခင်ဗျာโอเคဒါဆိုရင်အားလုံးအနေနဲ့ဒီနေ့ကျွန်တော်ရဲ့စီစဉ်ကတော့ပြီးသွားပါပြီကျွန်တော်အနေနဲ့အထက်မှန်ပြီးတော့မိတ်ဆွေတို့အောင်မြင်တဲ့သူတွေတကယ်ရှိလားနော်အားလုံးနဲ့ထပ်မှတ်ပြီးတော့နောက်ပိုင်းမှာအရန်ကောင်းမွန်တဲ့စီစဉ်လည်းရှိပါသေးတယ်။နေစားလာကသာအလုတ်ပဲလုတ်ခဲရလုတ်ခဲရဘယ်ကနေပဲလာခဲ့လာခဲ့ဒီနေ့အောင်မြင်တဲ့သူတွေကိုဂုံပြုရှင်းပြပေးသွားမှာဖြစ်ပါတယ်။အဲ့တော့မိတ်ဆွေတို့အခုလာမယ့်၃လပိုင်း၃ရက်နေ့အစ်စပိုင်ပွဲကိုအောင်မြင်နေတဲ့သူတွေတကယ်ရှိမရှိကိုတွားကြည့်ဖို့အတွက်မိတ်ဆွေတို့လက်မှတ်ကလေးအားဆိုရင်350ပဲရှိတယ်။အဲ့ဒီ350ဟာမိတ်ဆွေတို့အတွက်နောက်လာမယ့်တနည်းဆိုတဲ့တော်လေးမှာ3တိန်ခွဲရမယ်ဆိုရင်သွားမလားသွားမယ်ဘာကြောင့်လဲဆိုတော့အဲ့ဒီနေရာမှာကကျွန်တော်တို့ကိုအောင်မြင်တဲ့သူတွေကနေပြီးတော့မှလက်ဆွဲပြီးတော့မှကြိုဆိုတဲ့သင်တန်းတစ်ခုဖြစ်လို့ဖြစ်ပါတယ်အောင်မြင်နေတဲ့သူတွေရဲ့လက်ကိုကင်ကြည့်ရင်ဘာဖြစ်လဲအောင်မြင်ကျင်သွားမှာရိုရှင်လိန်ထိုင်းတော့မွေးနေတာပဲဟုတ်ပြီအဲ့တော့ဒီနေ့မှာအဲ့ဒီအောင်မြင်နေတဲ့သူတွေဘာတင်နှန်းတွေကိုတက်လဲဘာလုပ်တွေကိုလုပ်လဲတေးကြတာကတော့အခုဝင်ငွေထပ်ပို့ပြီးလိုချင်ရင်ဒီတဲ့အလုပ်တစ်ခုကိုပြောင်းပြီးလုပ်ရမှာဟုတ်တယ်ဟုတ်ပါတယ်ဒါဆိုရင်နောက်ဆုံးပိတ်နောက်ဆုံးပိတ်မှာကျွန်တော်တို့ဆက်ဆက်မောကုမ္ပဏီမှာလူတွေကပြောကြတယ်ဖျားတော်မှာပဲဘာရှိမှပွင့်လဲအမီရှိမှပွင့်တယ်ဆက်ဆက်မောမှာလည်းပဲတယ်အောင်မြင်လာမှုဆိုရင်တဲ့အောင်မြင်သူတွေရဲ့နောက်မှာသူတို့ကိုပံ့ပိုးပေးတဲ့သူဆိုတာရှိတယ်တဲ့ဒီစကားကိုဒီလီတာကြီးကလက်မခံလက်မခံတဲ့အခါမှာလူမျိုးကြီးတံမဲနဲ့စ조사လိုက်တာဆိုရင်တသိန်းဆိုတဲ့ဝင်ငွေကိုရရှိသွားတယ်ဟုတ်သူ့ရဲ့ယာဒူးကဘာလဲရူပီဆိုတဲ့ယာဒူးဖြစ်ပါတယ်ဟုတ်ယာဒူးကိုကြားလိုက်တာနဲ့ကျွန်တော်ရမ်းရင်ခုန်တာသူ့ရဲ့ယာဒူးကရူပီဆိုတဲ့ယာဒူးဖြစ်ပါတယ်ဒါကြောင့်မလို့မိတ်ဆွေတို့အနေနဲ့ဟေးအိမ်တော်ကြီးအမျိုးသားတွေမဟုတ်ဘူးလူမျိုးကြီးတွေလည်းကြိုးစားရတယ်ဆိုတော့ဒီနေ့သူတက်တည်ပြမှာဖြစ်ပါတယ်အဲ့တော့ဒီနေ့လူမျိုးပဲဖြစ်ဖြစ်အပြိုပဲဖြစ်ဖြစ်အောင်မြင်မှုတွေများစွာရသွားပြီဆိုရင်တင့်တယ်မသွားဘူးလားတင့်တယ်သွားတယ်ဒီနေ့ဒီလီတာကြီးอ่ะဆိုရင်အရင်ဘဝနဲ့အခုလက်ရှိဖြတ်တန်းနေတဲ့ဘဝဘယ်ဘဝကပို့ပြီးတော့မှသူ့အတွက်အတိတ်ပဲတွေပို့ရှိသေးလဲဆိုရင်ဒီနေ့မိတ်ဆွေတို့ကိုတက်တည်လာပြပေးတော့မှာဖြစ်ပါတယ်အဲ့တော့သူကိုယ်တိုင်ကအောင်မြင်ခဲ့တယ်လို့သူ့ရဲ့အသင်းဘွဲ့မှာလည်းဆိုလို့ရှိရင်လည်းပဲဂျာမနီအင်္ဂလန် USA ဂျပန်စသဖြင့်နိုင်ငံပေါင်း73နိုင်ငံထိထိုးပေါက်ထားတဲ့လီဒါကြီးတယောက်ဖြစ်ပါတယ်အောင်မြင်မှုများစွာကိုလည်းပဲသူ့လိုမျိုးဝင်ငွေတွေများစွာရရှိသွားအောင်ကူညီပံ့ပိုးပြီးတော့မှကုမ္ပဏီမှာတကယ့်ကိုအရေးပါအရာရောက်ခဲ့တဲ့လီဒါကြီးတယောက်ဖြစ်နေပါပြီအဲ့တော့သူက2024မှာသူ့ရဲ့ဆုံးဖြတ်ချက်တွေသူ့ရဲ့စ조사မှုတွေကဘလောက်ထိတောင်မှဘယင်ကုန်စိတ်လို့ချားလဲဆိုတာအဲ့ငါ့ရင်နေကုန်ပြီလားငါ့ရင်တော့ပြန်တော့ဘလို့လဲဆုံးတာအခွင့်လန်းလာလေးလာတာအစင်သေးလားကုမ္ပဏီကြောင်းညဝေပေးွားတဲ့လီတိုင်းမတော်ဘူးလားထုံးကုန်ပစ္စည်းအပိုင်းရောဈေးကွက်ပလံပိုင်းလာရောက်ညဝေပေးွားတဲ့လီတိုင်းရောအမစီရောမလျှော်ဘူးလားဒီလီဒါတွေအတွက်လည်းလက်ခုပ်တန်ကြက်ကြက်လေးဒီပေးပါအောင်။ Okay ။နောက်မိတ်ဆွေတို့ဒီနေ့မှာကုမ္ပဏီဘိုင်းကိုလည်းသေချာနားလည်သဘောပေါက်မယ်လို့ယုံကြည်ပါတယ်။ထုံးကုန်ပစ္စည်းပိုင်းမိတ်ဆွေတို့လည်းဈေးကွက်ပလန်ကိုလည်းသေသေချာချာလေ့လာလိုက်မယ်လို့ယုံကြည်ပါတယ်။အခွင့်အလမ်းနေနေဝပြီလား။ခွင့်လန်းနေတော့အသိဝင်တော့ဟုတ်တယ်လေ။အသိဝင်ကျွန်တော်လိုစင်ပေါ်ရောက်မယ်။ကျွန်တော်အသိမဝင်နဲ့စင်ပေါ်တက်လို့ရလား။ရှယ်ယာမပိတ်ဖက်နဲ့ကိုစင်ပေါ်တက်လို့ရလား။အဲအဆောရှိအသိဝင်ရှယ်ယာပိတ်ဒီစင်ပေါ်တက်ရမယ်အစင်သေးလားအစင်သေးပါဘူးโอเคဒီတမလူသစ်လေးတော့ပါလားနော်လူသစ်လေးလက်လေးထောင်ကြပါဦးအိုးလူသစ်လေးတွေအများကြီးပဲနော်โอเค
ကျွန်တော်ကိုယ်တိုင်လည်းဆက်ဆက်မောစီပွားရေးကိုမလုပ်နိုင်ခင်ကဘာတွေလုပ်ခဲ့တာလဲเนาะအရင်ဥသာမိတ်ဆက်ပဲကျွန်တော်နာမည်ကတော့ကိုစာနီလို့ခေါ်ပါတယ်အဲ့ဒါကျွန်တော်ပြောတဲ့အာစာနီတော့မဟုတ်ကိုစာနီအဲเนาะကိုစာနီလို့ခေါ်ပါတယ်စီစီပွားရေးအခွင့်အလမ်းနဲ့เนาะမိတ်ဆက်ပေးတာကတော့လက်ရှိမှာပလဲရတူနဲ့ဝင်ငွေ 8000ဘတ်ကိုရရှိနေတယ်လီတာကြီးကိုပိုင်ဆိုပဲဖြစ်ပါတယ်เนาะ Okay, no, the man, the line, the shoulder. No, one pine, Lulu, Balulu. Then, the noya attack a line, leader, you go need telling, the shoulder. Need telling, a din need telling, the abo shop. Din need telling, abo shop, and all. So, there, so did they. My hula. And, do I, the noya, need the other, the other, all, the Mazula, and Brunadule. So, do the Lulu, Balulu. အဲအားကြောင့်မလို့မိတ်ဆွေတို့ကျွန်တော်ကိုယ်တိုင်ကလည်းเนาะအာစာနေတော့မဟုတ်ဘူးလို့ကိုးစားနေကျွန်တော်ရဲ့အထက်အလိုင်းတွေကလည်းမိတ်ဆွေတို့ရုပ်ရှင်မင်းသားမင်းသမီးအလောက်တောင်းမှာရှုံးနေဟုတ်တယ်မလားအားကြောင့်မို့ကျွန်တော်တို့ဒီစီးပွားရေးအခွင့်အလမ်းနဲ့မိတ်ဆက်ပေးပြီးတော့လမ်းပြပေးခဲ့တဲ့နီးပြားတွေခေါင်းဆောင်တွေတို့လည်းလက်ခုပ်တဲ့ကြဲကြဲလေးတီးပြီးပါအောင်ခင်ဗျာโอเคပြီးသလို့ရှင
လေးတီးပေးပါဦးခင်ဗျာโอเคကျွန်တော်ကတော့မိတ်ဆွေတို့လက်ရှိရတော့ထိုင်းနိုင်ငံမှာเนาะထိုင်းနိုင်ငံကိုမတက်ခင်ကျွန်တော်ဘာလုပ်တွေလုပ်ခဲ့လဲเนาะသိကျင်တဲ့လူတွေရှိလားမိတ်ဆွေတို့ကျွန်တော်မိဘတွေကတောင်းရလှုပ်လှုပ်ခဲ့တာပဲဖြစ်တယ်ညမှာတောင်းသူလေသမားသားသမီးတွေပါလားလက်လေးတွေထောင်ကြည့်ပါဘုံအများကြီးပဲထွန်စပောင်းနဲ့ပြန်ထိုးဖောက်လို့ရပြီဟုတ်တယ်လေနော်ကျွန်တော်ကိုယ်တိုင်တောင်းသူလေသမားသားသမီးဖြစ်တာဖြစ်တယ်တောင်းသူလေသမားသားသမီးဖြစ်တာဖြစ်တဲ့အတွက်ကျွန်တော်တောင်းရအလေလှုပ်တွေလှုပ်ပြီးတော့ရှမ်းတာသွားတဲ့လူတွေတွေ့ဘူးလားတွေ့ဘူးလားမတွေ့ဘူးနော်ကျွန်တော်ကိုယ်တိုင်တောင်းရလေလှုပ်ကိုဟိုအငယ်လေးရနေပြီးတော့အသက်18 19နှစ်ထိအောင်လှုပ်ခဲ့တဲ့လူတယောက်ဒါပေမဲ့ကျွန်တော်တို့လေလုံးလုံးပြီးတော့ရှမ်းတသွားလူဆိုတာမတွေ့ဘူး။အဲပင်ပင်ပန်းပန်းလှုပ်တယ်။ပင်ပင်ပန်းပန်းနဲ့ပဲတည်ဆုံးသွားတဲ့လူညားကြီးပဲ။ပဝင်းချင်းလေးလာကြည့်တဲ့အခါမှာဟုတ်တော့မလား။ဟုတ်ပါဘူး။တချို့ဆိုရှင်မကင်းဆိုရင်စဘာသွားရိတ်မယ်ဆိုရင်ညကင်းလဲကြရော။တည်သွားတဲ့လူရောမရှိဘူးလား။ရှိပါသေး။မနက်ခင်းထဲသွားထိုးမယ်ဆိုပြီးတော့ညကင်းတည်သွားလူရောမရှိဘူးလား။ရှိပါသေး။အဲဒါမှကျွန်တော်တို့ပဝင်းချင်းကိုလေးလာကြည့်လိုက်တဲ့အခါမှာတောင်းရလေလုံးလုံးပြီးတော့ရှမ်းတသွားတဲ့လူဆိုတာမရှိသလောက်ရှားတယ်။ဟုတ်တော့မလားမိတ်ဆွေတို့။အားကြောင့်တေးကြတဲ့ကျွန်တော်ကရှမ်းသာကျင်တာလေကျွန်တော်လိုရီမန်းချက်တူတဲ့လူပါလားလက်လေးထောင်ရောရှမ်းသာကျင်တဲ့လူတွေမထောင်တဲ့လူကတော့မရှမ်းသာကျင်လို့ဘောနော်နော်နော်တေးကြတဲ့ရှမ်းသာကျင်တယ်ဟုတ်တယ်မလားတေးကြတယ်ကျွန်တော်တို့စစ်စစ်ရဲရဲမွေးဖွားပြီးတော့စစ်စစ်ရဲရဲနဲ့တည်ဆုံးသွားလို့ရှိရင်တေးကြတယ်အသေးလေးပဲမွေးရမှာကောင်းဟုတ်တယ်လေဘာလို့မောင်သူညာခိုင်းတာလို့ပြင်မမမအာဖူးရွှေရှိမှကြဟုတ်တယ်မလားမိမမွေးတော့လဲစစ်စစ်ရဲရဲစစ်စစ်ရဲမွေးပြီးတော့စစ်စစ်ရဲအသေးဆုံးသွားမယ်ဆိုသေးကြတယ်အသေးလေးပဲမွေးတော့ကျွန်တော်အရှင်မမွေးချင်ဘူးဘာကြောင့်လဲဟုတ်တယ်လေမိတ်ဆွေလို့မဟုတ်ဘူးလားပင်ပင်ပန်းပန်းနဲ့လေပင်ပန်းပြီးတော့လူထစ်လာတာသူညာခိုင်းနဲ့လှုပ်လှုပ်ပြီးတော့ပင်ပင်ပန်းနဲ့အသေးသွားမယ်ဆိုရင်တော့သေးကြတယ်ကျွန်တော်လူမထစ်ချင်ဘူးအားကြောင့်မကျွန်တော်မှယီမှန်းချက်အိမ်မက်တွေရှိတယ်ကျွန်တော်ယီမှန်းချက်အိမ်မက်တွေကဘာလဲဆိုရင်ကျွန်တော်ရှိတဲ့မိဘတွေကိုပြည့်စုံအောင်ထားခြင်းပြီးတော့ကျွန်တော်လိုချင်တဲ့တိုက်တွေအိမ်တွေကားတွေပတ်စံတွေလိုချင်တဲ့လူတွေပါလားမလို့ရှင်တော့ရှိသေးလားမရှိပါဘူးเนาะအဲကြောင့်မို့ကျွန်တော်ရဲ့ရီမန်ချန်အိမ်မက်ကဘာလဲဆိုကျွန်တော်မိဘကိုတည်တော်အောင်ထားခြင်းနဲ့ဆိုရောကျွန်တော်ကဆုံးဖြတ်ဆက်ချပြီးတော့ကျွန်တော်ထိုင်းနိုင်ငံတက်လာတယ်โอเคเนาะเนาะထိုင်းနိုင်ငံတက်လာပြီးတော့စက်ယုံအလုပ်နေမဲ့ကျွန်တော်ပေါ့ရှော့လားမရှော့ပါဘူးအဲဒီလိုကလည်းကျွန်တော်စင်ပေါ်မယ်ဆိုမရှော့တဲ့ကြီးလက်တော့မရှော့ပါဘူးနေသာလကသာလုံးမှာမရှော့ဘူးဆက်ဆက်မောစီးပွားရေးလုံးရှော့မယ်ဟုတ်တယ်မလားเนาะကျွန်တော်စက်ရုံလုံးမှာ9နှစ်တီတီလောက်ခဲ့တယ်ဒီမှာစက်ရုံလုံးလောက်တဲ့လူတွေပါလားလက်လေးထောင်ယူအောင်မိတ်ဆွေတို့စက်ရုံလုံးလောက်တဲ့လူတွေအဲဆိုသေးကြတယ်မိတ်ဆွေတို့လို့ကျွန်တော်လည်းဘဝတူပဲစက်ရုံအလုံးမှာကျွန်တော်9နှစ်ကျွန်တော်ကြိုးစားတယ်ကြိုးစားတယ်ဒါပေမဲ့ဘဝပြောင်းလဲသွားတာရှိလားမိတ်ဆွေတို့အခုလုံးနေတဲ့လူတွေစက်ရုံလုံးမှာဘယ်နှနှစ်ရှိသွားပြီလဲဘယ်နှနှစ်ရှိသွားပြီလဲအဲတော့ဝမ်ဟုန်ကမိတ်ဆွေတွေရောနိုင်ငံသီးသီးကမိတ်ဆွေရောမိတ်ဆွေတို့နေသားလာကသာအလုံးမှာဘယ်နှစ်တည်းရှိပါပြီလဲအောက်မှာစာလေးတွေရေးခဲ့လို့ရတယ်မိတ်ဆွေတို့ကိုယ်တိုင်ဘယ်နှစ်ရှိပါပြီလဲ
no? Nitty, a DD Shijaleme. Okay, say your Loma, Nani Lobi Balochin, Godani Boa, the only lazo, Tabido, Georgie Lam. Georgie Lam, no? Okay, Godani, say your Loma, Nani Lobi. Now, don't make a jadoha. Godani Balo Lole. Sorry. No, General, Zakai, and my Jihuado, my AA win season, or Tony Javi, no, so tidy Gario. I mean, Godani, now that Tony Javi, no, Balode. ซาวโลอีโลเลตะเป็นยอชี้ล่ะยีมันจักก็ไม่ตีหรอกยีมันเสร็จแล้วดิมันตะเป็นชี้เนี่ยห่อได้มะล่ะอะจังโมจังเราบัวดิอ่ะไม่ได้รู้ไม่เอวินซีซั่นน่ะหมอฮู้ห่อได้มะล่ะสักการะเดิมมาสรุปจังเราเตชะเนี่ยตรุเตียงตรุอะ 3 นี่จาไปนอก 4 นี่จาไปจนนี่ซาลากะซาลงมา10นี่จอ9นี่ซาวลงมาဆိုရှင်လေ3นี่จอ4นี่ဝင်ကျင်လောက်တယ်ဒါမှမကျွန်တော်ဘဝမတရားလဲမတရားလဲတဲ့အကြောင်းရပါကြောင်းလဲဟမ်မတရားလဲတဲ့အကြောင်းရပါကြောင်းလဲမိတ်စလို့နော်သူညာအလုပ်တွေလုံနေလို့ဟုတ်တယ်မလားအားကြောင့်မို့မိတ်စလို့သူညာအလုပ်တွေလုံနေသေးရတော့သူညာရှမ်းသာမလားကိုရှမ်းသာမလားမိတ်စလို့အခုဒီထက်မှဆက်ရောက်လောက်တဲ့နေ့သားလောက်တဲ့တွေလက်လေးထောင်မော เนาะนี่ตาลุเตะลุดิโอเคไม่ได้รู้เมจิมั้ยอะกูนี่ตาลุอ่ะไม่ได้รู้อะลุล่ะตะเทอะลุล่ะตะเทอะลุกูลุ้งนี่เดียวไม่ได้รู้ตะเทชั้นตามล่ะไม่ได้รู้ชั้นตามล่ะตะเทอะลุอ่ะสุบารู้ลุ้งนะฮะบารู้ลุ้งนะย้อนเนาะแลตะเทเว้ชั้นตามั้ยสุบารู้ลุ้งเนาะฮะบารู้ลุ้งดอกอะสั่นลุจิลุเอ้ยเมจิรู้ชั้นตาจิรู้ลุ้งได้มั้ยเนี่ยอะปัสสันเนี่ยไม่ได้รู้ชั้นตาล่ะโซเลยไม่ชั้นตาอะสุบาจ้องลุ้งถ่าแล ยุ้ยเสร็จเนี่ยมาชิโลฮอดมะล่ะไม่ได้รู้จนเรานี่มานายก็มาอโลกกันนี่ไม่ช้าบ่าวล่ะช้าบ่าวแล้วจนเรายุ้ยเสร็จเนี่ยมาชิได้คามาปะสะโพสาวเอาเลิกเลยบลาวกုံเลย 33ตัวตัวอู้ไฉนนี่หลูเดียวอีไม่มาอ่ะหมอยู่ไหนเด้บะโลลงบ่ไม่สิโลนี่ตาลากะตาเอาลงอยู่เนี่ยดิอไฉนนี่ตากုံว่าได้อัตตะฤตาจีว่าได้จนเราบัวนี่บาให้ตองเลยว่าเลยบ้ามาไม่ตองเลยเตชะได้อะสรุปฉิงเตชะได้ไม่สิโลเลยจนเราโหลเว้นี่ตาลากะตาเอาลงมาลงมั้ยสนเราเตชะได้จนเราโหลเว้อไฉนนี่จ่าตั๋วพี่တော့ไม่สิโลอติโอยี้อธิกုံเลยอติโอยี้แลอธิกုံท้ายနိုင်ငံแลเปลี่ยนแลเปลี่ยนออกมาทีละอยู่ไม่อยู่มาไม่ส
thiết đâu, giao cha đi vậy, giao tao thả bà thiết đâu, hóa ra mà là, hóa ra mấy thứ, mà thả là mấy thứ thiệt mà, đi ra lâu cột lâu thì tao thấy cha đấy, giao tao mai ra mày, hóa ra mấy thứ, hóa đấy mấy thứ thì số rồi chỉ lấy, nó thông năng thiếu thứ bộ, mấy thứ vừa lại tai ra lại mà sao nổ, chỗ ra lại mà sao nổ, mấy thứ bên này mà tiền là mà thấy đã, hóa ra mà là, cô lấy tiền vào tu à, lấy đi ra rồi. A giáo quá là dù dìa mà xí đó tui là lưu cao lại gọi ấy ta mà. Hả là, nhì vô xa phí này nó dù vô quá. Mà xa phí này nó mới dù nè vô. Thế giá là xa phí mới dù đi bà. Mà hô phú đâu. Ok, anh em mới dù chân nó chú ta để bà cháu. Mà xa nà dù, cô yê chú ta mù à. Tạ thế yê, nì à, thế nè, hả đâm là. Tạ thế yê, tòa thế nè, tạ thế yê, à lâu thế nè. Anh em mới chân nó lô. ကျွန်တော်ဆုံးနာရှင်းနေကြကိုနေကြိုးသားလဲကျွန်တော်မချမ်းသာဘူးဘယ်သူချမ်းသာမလဲတထေးတွေပဲချမ်းသာမယ်ကျွန်တော်ဘယ်လိုနီးနှမမချမ်းသာဘူးဆိုတော့ကျွန်တော်တိလိုက်ရတဲ့အချိန်မှာကျွန်တော်ဘာလုံးလိုက်လဲဆိုတော့ကျတော့ကြည်လိုက်မယ်ဒီလိုโอเคเนาะကြည်လိုက်ရတဲ့အချိန်မှာကျွန်တော်ဟေးနေသားလုံးမှာဆုံးနာမိတ်တို့သူပဲမိတ်တို့လည်းကျွန်တော်ပြောမယ်နေသားလားကသာအလုံးမှာလုံးလုံးမချမ်းသာဘူးဆိုလို့ရှင
ကျွန်တော်ရှမ်းတာကျလို့ထိုင်းနိုင်ငံတရာသူများခိုင်းတာလုံဖို့တက်လာတာမဟုတ်တာဟုတ်လားဟုတ်လားလေထိုင်းနိုင်ငံကိုရှမ်းတာကျလို့တက်ဒါပေမဲ့သူများခိုင်းတာလဲကျွန်တော်ရှင်းနေကြကိုနှစ်နေသားလာကသာလုံးမှာကျွန်တော်မနာဘူးနေမကောင်းရင်တောင်မှဆေးတောက်ပြီးလုပ်တယ်ပါလာဒီထဲမှာနေမကောင်းရင်ဆေးတောက်ပြီးလုပ်တယ်လူအဲ့ဒါမိတ်ဆွေတို့ရဲ့အတက်က350တောင်မတန်ဘူးမဟုတ်လားဟုတ်လားမိတ်ဆွေတို့ဟုတ
ตองยางาเตยาบ่อีโหเสต๊อกบีอะลุ้งลุ้งเตซุไม่สิรู้อัตตริยะ350อ่างาเซตองมาตังไอ้แม้จนเราแลมาตังเก้บ่าวไม่สิรู้ชิมาบ่าวจนเราแลมาตังเก้กอมูยินเสต๊อกเดช่วยเราวางกองว้ามาเวหละอะลุ้งตองแลอะเดแลเสต๊อกเดอะลุ้งตัวเดอะลุ้งเทยอกกองว้ามาเวบาเวทีนี่ทีนี่บาสิจนเราเสต๊อกบีรออะลุ้งเทยอกตัวเดบาจองแลปัสสันเนมาจ้าวลุอะจังโมไม่สิรู้ซินซาจิ ฮัลโหลจันโอ้ซินซาเอาไหมเนาะอันนี้จันโอ้โน้โมเลียนี่โมชูจันโอ้โน้ติลุบไปเลยเนี่ยบาเจ้ามาชันตาอะไรฮัลโหลบาเจ้ามาชันตาอะไรส่วนจันโอ้ดูยามไหมมาลูลูลาไม่ถือลูลูยามแต่เนี่ยบาเจ้ามาชันตาอะไรจันโอ้ดูยาเราไหมฮัลโหลมาดูยูสุยินตีจันเนี่ยนี่ด่าลากับบาลูมาไปจันโอ้ลูมาไปจันโอ้เราดูยินเดียร์นั่นดูยินเนี่ยบาเจ้ามาชันตาอะไรบาเจ้ามาชันตาอะไรแต่ที่เรื่องไม่ถือกูเล่าลูละมาลูโน่ฮัลโหล เอซีซีไปดูรู้ขนาดในใจโหนายกันจะตัวเดียวขนาดใจอังกฤษขนาดใจญี่ปุ่นขนาดใจเอเมริกาไม่ได้ดูเลยเด็กการีเนี่ยที่เดียวบ้าบ้าตัวก่อนเดียวจะโน้ว่าบ้าเราเลยแต่นี่ละเลยนี่ตานี่ละเลยนี่ตาน้องนี่เลยนี่ตานัทเท้าเนี่ยเสร็จเลยนี่ตานัทเสร็จเลยนี่ตานัทเสร็จนี่เลยนี่ตานัทเสร็จตรงเลยนี่ตานัทเสร็จเลยยาวเลยบ้าเราเปล่านี่ตาไปละอ๋อเอ๊ะก้าวเลยมาสู้ดูข้อยาตีสีเนี่ยพันละก่อน เนาะในทางเดินสายบาลูมาเลยตัวนี่ตัวเอ็มโซนี่ตัวไปเตียนเราตัวอ่ะตัวเราจะเส้นเราอย่างนี้ฮัลโหลมาละตัวด้านนี้เราขี้จีมาตัวชั่วโซ่เฉยไม่ตัวนี่ตาลากันตาลมเราตัวอันนี้มันจะโน้บัวตัวเล็บไปไหนไหมคนนั้นนี่ชาวพยามาละมาชาวพยาอุล่ะชาวพยามาอันนี้มันจะโน้ชาวพยาเกเรปานนี้ตัวเกเรสั้นๆโมสูเรสีบัวอยู่จะโน้ตัวชี้เกเรปัตมาตัวยาวเต็นดีเลยบ่เนี่ยเป็นสเปนชิชิลีเนี่ยมาตีโลจีนไฮเกิลลูลูบาลูลู กูเวทีนี้เอามาเนี่ยเอามาลืมมาไม่ใช่เนาะพระมาทรงสัตว์มอสีบอยอยู่ลายเอาวิโดลีลาเกเรจันโอโกรายเนี่ยไม่สิรู้เลยเนี่ยจ้าลากาตาอัลลูดีลูวิโดสาวลูยี่สายอยู่ลูวิโดไม่สิรู้เลยจันโอเลลูติบัวนี่วิโดที่ลูงอตุลีทำวิโดลาวิโดลีลาเกเรไปที่ลาเรใช่ไหมจันโอสัตว์มอสูเรสีบอยมาอะคนนั้นนี่ตุยชีวิโดนี่เกเรไปที่เด ด้วยชีได้ใช่ไหมไม่รู้กูสั่งมอสีบอยอยู่ลาบีลีลาบีเตียงหนอบีโซเจไม่รู้ตั้งไงจริงเดียวเตียวไม่สูรู้เจตั้งไงจริงเนี่ยไม่รู้เป็นรูเตียงเตียวมั้งเลยอ่ะเป็นรูเตียงเตียวมั้งเลยเอ๊ะมาเล่าเนี่ยมาเกาบูไม่จริงแท้แค่ไหมฮัลโหลมาเตียวละเตียวละไม่รู้เตียวเนี่ยจันโอสั่งมอสีบอยอยู่ปัทมาเราโยนลาลีลาบีโดเตียงเลยเตียงว่าทำไมเราจริงแท้แค่ไหม จำไม่ได้เลยเนาะเนาะจำไม่เราก้องที่เนาะจินซาได้รู้ไม่ได้หรอจำไม่เราก้องที่เขาทำอะไรตัวเดียวเนี่ยเมียเราจินได้แค่ไหนฮะรู้ของมันตัวรู้ที่เดียวนี่เนี่ยก้องเนี่ยมาเราตุยว่าได้บ่เนาะอ๋อตัวเดียวตัวรู้ไปเข้าลาไม่เข้าลาบ่ฮะจันโอ้สาวเราอีเอลมาส่วนรู้ยี่ต้องน้องวุ้นจะเล่าสิเด้อเนาะรู้ยี่ต้องน้องมาจันโอ้ได้แค่ได้ดูว่าหน้าทองกูอย่างกูจะน้ำมากูยาวเราสิไม่ได้หรอ ตัวเองก็เอาเนี่ยดูว่าจะโน้ตเอาไปเชียร์เนาะจะโน้ตเอาไปเชียร์เนาะแล้วนั่งมองหน้าทองกูอยากกูจะกูอยากจะโน้ตได้แค่ไหนเมื่อที่ซีวายอะเล่นแค่ไหนอันยาแค่ไหนฮัลโหลเมื่อเราจินได้ไงสาธิตเหี้ยไม่ต้องเตรียมว่าจีเดียวมาไปฮัลโหลเตรียมมาไปเลยเอ้ยเตรียมอะไรสุดยังไม่ต้องเมจิเอ้ยตั้งไงจีดีซีวายมาเกาหมูสูงเอาแต่เราต้องบะยานไหนไม่ซีวายอยู่ชาไปลุยยาละตัวเล่ไม่ชาไปไหน ตัวเล่นสาวเลยกูว่าเล่นสาวเลยตัวเล่นสั่งอยู่ลงนี่เดี๋ยวดูเดียวกันชาไปไหนบ้างล่ะไม่ชาไปไหนเพราะเราไม่รู้อันนี้มันตัวนี้ตายใครเลยจันโอ้กงมือลาวิโอเลยดีลูเอตาเป็นสามยาวตัวดีเท่ามากูรู้เชิงกงมือลาขันนี่บ้างล่ะลาบ้างล่ะจันโอ้เล่นเป็นสามยาวตัวเสมอต้นนี่บ้างล่ะมาตาบุเล่จันโอ้เข้ามาไว้จันโอ้เอาล่ะเราเล่าเสียชีวิตเราหมอจันโอ้ดีเราลาบ้างล่ะ มาลาวเลยอาจจะมูจันโอตีชาเส้นอาจจะยาวเฮ้ยเด็กสัตว์มอสีบอยอะตะเกียบเออจูดายอะถ้าก้าลูดียาดาละตะเกียบเอ้มาเส้นมาเนี่ยโกมดีละสาธิตเที่ยวจันโออะเต้ได้เพียวดียูจูดีมาเนาะไล่บีลีลาจีเลยเด็กข้ามาสัตว์มอสีบอยอะตะเกียบตียาวเว้นสีบอยสุดละจันโอด้วยชีเลยด้วยชีได้ใช่ไหมจันโอน่าสมละชีสมละชีสมาบ่จันโอเนี่ยอันน่ากูตุลุยเอ้เที่ยวเด็กสักกะลงเนี่ยมาจันโออะเที่ยวมาขนาด ตุลุยสักกะลงเนี่ยมาไม่สิรู้อันนั้นก็เที่ยวตัวอะไรรู้ว่าเราตีจ้าเลยเอลูว่าอามากรู้เลยจันโอมาเที่ยวหูเนาะไม่สิรู้เดี๋ยวนะเนาะฮอดเลย
ceno anak kali, ceno shanta boleh, ceno ese ni boleh, ceno tight ni, pangsai boleh, ceno kare si boleh, tayan esih, thaun esih, ya boleh tu, ceno jodoh amali, ceno anak aku tu lo dia orang, amem awam ni mau meyara, jenah sati thi ceno, ceno anak aku tu lo sekalau ni mah, atiaw makanan, atiaw kan walu ada, mai silu dia orang, ceno mati aw, no, mai silu dia orang, ceno mati aw no. Okay, ada macam mana sesama masih bayu, layak beli lagi, beli lagi dek ama, tak kahat turun, ni ada asyik dek. Time macam mana, nausau lah, nausau macam mana, sisa tuan ni macam mana, jodoh kita soye, nausau lagi tak ku, ah, lama, cerita macam itu, okay, no tak kahin ni, jodoh kita soye, tersesat semua mah, sudah yu lelu, tiaw tiaw lah dek, sudah yu jenama itu. Aku tahu lah, bang tahu yang ni soalnya bahasa ni. Esbai, hala, eh pertama tahu sih lah. Perahu sebab aku jauh sangat lor. Pelatihnya tak, jangan awak pelai ya dunia terlalu. Macam tu, shit tahun panai ya tu tak juga dah. Nampak tak? Macam tu, dunia tak kaya dah usai, jangan game usai. Di semua tak tahu apa soalnya, macam tu. Di si orang ni, ni jinnya tak mati masih jauh. Macam tu, hutan sih jauh lah. Tapi bawa malu ni dah lengah he, jauh lah. Hello, macam itu lo. Ayah dah macam itu, kan saji lah. Ada isi mana? Asal mau jauh tuar eh, kan saja pilihan tu isi macam itu, bahaya macam mana? Tuh lo, tak kau wibun ni, usah ni. Asal boleh jauh, jangan awak dua dua new mung, day mung ni tiga. Hala, mana awak ni ke? Mana tuh lo, tak kau jauh macam itu, aji lo tena. Awak ni awam itu lo, tak kau jauh sah, titi le. Hala, mana? Ayah macam macam itu. Di siapa ya ma? Jangan orang labi lelara siapa? Tapi kalau lucu dia, wibawa ni lucu dia. Tapi macam, macam lo, jangan orang tu lo tiada jauh naraum itu, jangan orang di sempat orang ma jauh lah dia jauh macam. Hala mana? Eh, ada orang macam lo sempat ma suka juga dia, luye tontang jauh lelara macam. Senarai macam lo, ni mana yang ma? Ah, boleh ada ni ada di balas ya ma? Boleh ada suci luye pun jauh lah sih le. Lengah show ya bo? Hala mana? Lengah show ya lah sih le. Tapi macam semua macam sudah juga naik gamang, si naik gamang yang berapa tahun sih yang awal luri, awal mana aja ber, luri tahun dua jauh, lima tahun sih berapa, sudah juga dia luri awal tu. Jangan jangan macam itu, jangan dia jangan macam itu ye, anaga ha, macam itu ye letih mah bersih de, tu ni aja letih mah mau, aja macam lari lari, sesama masih boleh kau ni balai ni, tu ni aja tiga lalu nausah gua macam sesama macam itu dia tu berjalan macam dia tu, nausah dia tu, okay, nausah dia tu aku dah macam, nausah dia tu aku aja macam itu, aja lah. Oh, dosa jadaw betul lo, tiada. No betul lo sih ni. Ah, mimi. No mimi. Di abang ama jadaw afiri, mili, poli, poli, koye, ni ko mana mari bo. Jadaw lo di awam mikro ni amau dah macam lo. Tapi lo jadaw lo siapa luda, saja dua lain me. Jema ini makan lo, ubah mahu macam lo aku ni dah laga dah lama, tu show saya zinya le lu sih de. Sangat yang ada lucu me, tidak se yang ada lucu me. Macam mana sih lama itu? Tapi show tu macam, eh, wing wing lama be, tak yang ni ada lucu de. Hala mula, ni dah laga dah, alau sura, macam tu, low nine ni, tadi pasan bi me, malu nine ni, tadi pasan bi dia lah. Bi dia lah? Macam bi lau, eh, jauh macam tu. Tapi lau dah jenar dia lau, dia dah jenar ni dah laga dah lau, dia pasan ni yang ni dah tu tau pan. Tapi lau dah di Luar si saja awam itu, nak bayar mizah tu, dokah mizah ulah. Tapi kalau ni dah lama, terlalu tinggal sejalan ni bila, jangan lalu ni makan lalu bong-bong leh awam itu, nak bayar mizah tu, dokah mizah ulah. Dokah mizah ulah, cuci tu sih, ha ni dah laga dah lama, sedingin ada, sangat dingin ada, balu mana sesat mesti boy, balu boleh boleh wujud. Ngam sangat tinggal selalu yang ni, ni lalu si boy semua dah bau, mesti lalu sih tu ah cawu jijal. Mati lusi, berjauh di tanah ini, berduka nak guyu di saudara itu. Hormat mula. Anak muda jangan ni dah laga dah lusi. Lama ya mem, malu doa ni, mayarau. Cuma ini, makau ni, mayarau. Anak muda jangan lu ni dah laga dah lusi. Sesama mesti bayu, bajang tuh lalu jalan le suhin. Nauteh wingui telan, lusi lu nauteh wingui telan, jahat jenuh betul. Anak muda jangan macam ni. Sesama mesti bayu, bajang lalu jalan le. Bajang lalu jalan le, mati usuh nanti jalan. Tuh malu mama, jangan lu malu. Hala, bajang lalu ya leh mesti, mesti lalu apa mula? Bajang lalu tau asal.
เนาะมีบ้านเลยด้วยจันโอ้เดียดไปไหมไม่สิลูกเนาะเดี๋ยวถ้าจันโอ้จันโอ้มีบ้านนะป่านี่ยามาท้าเลยเนาะมีบ้านนะป่ามีบ้านนะป่าไม่สิลูกไม่สิลูกกูเห็นสาตีบาวิสุริยะมีบ้านเลยฮะติงยังกูเนี่ยสองพนักงานทุเรศอันไม่ยากพนักงานทุเรศพนักงานตัวงานสิเดงานสิเดคนงานสิเดกูงานสิเดไอ้แม่ใส่เสียพ่นเนี่ยตัวละเข้าใจไหมล่ะมีบ้านเนี่ยตาจีมาลูอันนั้นไม่ได้ลูกูเองสาเตบาวิสุริยามีบ้านเรียบาทีเลยติงยังกูเนี่ยสองทุเรศบ้าจังเลยตัวรู้ติมีเนี่ยสิขยารอมไม่ได้ลูกอันนั้นมีบ้านเรียกไม่ได้ลูกูเองสาเตบาวิสุริยาบุบเองสักการีไม่ชอบนะชาวเนี่ยกงชาวเนี่ยเนาะชาวมีอยู่ไม่ได้รู้อาทิตย์เนี่ยกูลาเซลาเลยจ้าวไปยี่อาจีเราบีบ้าเอาเดียวเนาะไปยี่อาไม่จีเราเลยดีอะไรเนี่ยไปมาตัวยาวนะตัวยาเนี่ยตัวยาเนี่ยตัวยาเนี่ยบีเดอร์เลยจ้าวไม่ได้รู้อุ้ยสูบยอกูต้องรู้จุดเลยทว่าละฮัลโหลไม่ได้รู้มาฮู้ตั้งรู้รู้ไปยี่เนี่ยสูมาฮู้ละฮู้ละเอาเด้ออุ้ยสูบยอทว่าละอุ้ยสูเด้อเชียงอันนี่บีดอไม่ได้รู้ซาบีดอมีบ้านเดียวดูโอ้กูเองซาเดียบายเดียวดูยูไลยาไลยาไม่ได้รู้ฮัลโหลมาละจันโอ้เงยตินตองจีคลีบวารีอันนี่ยอเดียวดูละแต่ที่เนี่ยแต่เด็กจีละเด็กเชียงที่อ่ะฮู้โลอะตัสเซชั่นนี่จ่อที่ตูเนี่ยไหนกันไม่ยอมได้ฉัยที่มีบ้านนี่ไม่ติวซูยอมล่ะติวซูยอมติวซูยอมเลยอะนี่เฉยมาจันโอ้ติวซูนี่ได้เฉยมาจันโอ้อภิอภิเดียวเด้จันโอ้อะตัสเปบีมวยกันล่ะสมัยอภิอ่ะอ๋อไม่ลุกจ่วยอูล่ะไม่สิลูกจันโอ้อภินี่มามามาน่านี่ไม่ชื่อล่ะใช่ตึกขานี่ไม่ชื่อล่ะใช่มามาน่าแลชื่อแต่ตึกขาแลชื่อถ้าใบแม้จันโอ้โลตาตมีเลยมวยลาไปสู้ตูรู้ยังมันมานาเลยตูรู้ยังตีขาไม่ชิโร่อาจจะหมดเส้นอาชีพไม่ได้รู้อ๋อไม่ได้รู้ว่าแต่ท้ายนั่งเงยเอาไปอ๋อแต่เราหน้าท้องตรงน้องตรงเนี่ยหัวหน้าตัวซาร์เดดีน่าซาร์เดฮัลโหลเว่ยเว่ยเดบาร์ดี้เดียนาทีเดบ่แล้วถ้าเกิดเนี่ยเส้นอาชีพอะไรรู้สิกูบอกกูตีเดอาจจะหมดจะหน่อยถ้าใครจะรู้สิเส้นอาชีพอะไรรู้สิฮัลโหลมีบาร์ดี้อ๋อเจ้าหน้ามาตนาเลยบ้าจังเลยอาจจะทีวีร้องมวยกันเลยฮัลโหลมันมานาเลยตีขาเลยนี่จีบออกมาชาบีเราจันโอ้ลูลานี่อ๋อจุยมวยติวซูลาเลยเอามาจันโอ้อายุแล้วเด็กข้ามาจันโอ้มีบ้านอยู่จีอาเมชิมาจันโอ้จีล่ะไม่จีอู้ฮัลล่ะยี่ตาเตียวท่าเลยเตียวตัวน่าเตียวเส้นเตี้ยวิสุก้าวใช่เลยมีบ้านสับเป็นน้ำมันมันยังไม่ตีฮัลโหลมาละตัวตัวเนี้ยเนี้ยไอ้ลูกไม่สิลูกอันนี้มันจันโอ้กูตานี่ไม่สิลูกเอาเทนเลยมากูตานี่ยารอฮะต้องจะต้องนี่มันสมองมันสมองไม่อยู่ละยองเราไม่ตีฮ่าไม่ต้องว่าจันโอ้เทนตาเนี่ยจีด้าเว้ยตรงนั้นตรงเลยอากูตาเนี่ยเราไม่สนน้ำว่าไม่อยู่ละป้าจังเลยมีบ้ากูช่วยมวยติวซูจินได้ลูกเข้าใจไหมล่ะแต่ช่วงนี้เซ็ชันนี้ส่วนยาวไอ้นั่นเซ็ตส่วนยาวมีบ้าโอ้ตอนนี้กูลีได้กูเนี่ยทะเลเดอมีบ้าโน้ตเราว่ามาช่วยได้ป้าที่เลยไม่มายาวไม่มาเล่าช่วยเนี่ยถ้าว่าเราไม่มาเล่าช่วยได้ปะเนาะอันนั้นหมดเตยจ้าเลยจันอ๋อป้าจ้องเล่าอย่างอะไรทุกจันอ๋อมีบ้านเลยจันอ๋อท้ายนั่งเอาซาตันลาว่าว่าสูงเสียมีบ้านเลยไม่ต้องพี่ว่าก็เนี่ยเดียวบุญเลยสิล่ะใช่ไหมจันอ๋อว่าเราที่ดีล่ะตั้งแต่มามาเลยสิดีล่ะไม่ใช่เราจันอ๋อไปสูงเสียอ๋อพงเดียวไปสูงเสียนักข่าวต้องเอาเราเดียวอย่างเลยป้าจ้องเลยอ่ะแต่ชาวเสจคนนั้นเสวุ่นเช่นนี้ที่กูมีอ่ะไม่ยากเลยเสชาวเสชาวเสคนนั้นเนี่ยเราเราเชื่อพี่อาจารย์เราคนนั้นเสวุ่นเช่นที่ว่ามีอันนี้ว่าจันโอ้พี่ดีไม่ดีจันโอ้ซาบีโร่ท้ายนั่งกันซาตัลลากาตาวาสูชิจตุรุมาเนาะนารีมาท้ายเดือดสับเพนีตานะมาดูเดือดปารีมาจงเดือดตัวรีมาจูเดือดแล้วแม้จันโอ้ท้ายยาวลาเรขามานิดเดียวจ้าลาแต่ชีดีเนี่ยจันโอ้ท้ายนั่งกันมาสูชิสัตว์เนี่ยสัตว์เนี่ยวุ่นจันเอาชีวาบีอันนี้ว่าจันโอ้ท้ายนั่งกันซาตัลลากาตามีบารีแต่งานเสียจะชอบเสวุ่นจันอากูอ่ะแต่งคนเนี่ยเสรีที่ลาอันนี้ว่าจันโอ้บ้าจังสั้นสั้นมอสีวายเลวยาลาเลยสูจันโอ้มีบารีด้วยฮัลโหลมาละป้าจังลงเนี่ยจันโอ้มีบ้านเดียวเดี๋ยวจะเนี่ยจันโอ้สั้นๆมอสีบอยมามันเราอุ่นเนี่ยตลาดก็ตลาดเราเวลเราไม่สูงเจมีบ้าโอ้เจ้าต้องท้าวปั้นไหนมาละท้าวปั้นไหนมาละท้าวปั้นไหนเลยฮัลโหลมาละโอรีมาก้อนยี่ลีตีงาตีเราไปยามะโอรีก้อนมาคนเนี่ยตีเสดตีเราไปยามะฮัลโหลมาละไม่ถูกอันนี้มันเนี่ยตลาดก็ตลาดเราเนี่ยจันโอ้มาท้าวปั้นไหนอันนี้มันท้าวปั้นไหนเนี่ยคนละสั้นๆมอสีบอยเนี่ยด้วยนะด้วยนะป้าจังเลยมีบ้าจังมีบ้าแต่ชีที่เนี่ยชีได้กำลังอาจจะลูกตามีบ้านเลยตีตัวแม่สัตว์มอสีบ้านแม่จันโอ้ไดมอนที่เลยไอ้ไดมอนจันโอ้แม่มาโม่ป้าจังเลยจันโอ้ยเอาหนีมัวมีบ้านเลย
มาจิ้วซูနိုင်မကြွေးမွေးနိုင်တော့အဲ့တော့မကျွန်တော်အောင်နေမှုอ่ะဘာသူအတွက်လဲမိဘတွေအတွက်အဲ့တော့မိဘတွေရှိတဲ့အချိန်မှာကျွန်တော်အဆွမ်းကုန်ကြိုးစားပါနောက်မိဘတွေတည်ဆုံးသွားမှာမိတယ်လို့ငိုးနေလို့ရှင်လဲအလကားပဲမိတယ်လို့မိဘတွေတည်သွားကမှာအာဟိုရွက်ရည်ကိုတလုံးလုံးငိုလဲအဲ့ရွက်ရည်ကိုတလုံးကရေတဆက်လောက်တောင်တန်မှုမရှိဟုတ်လားမိတယ်လို့ကြိုက်တလုံးကို အဲ့တော့မတက်ရှိစင်စရာရှိတဲ့အချိန်မှာငါဘာကြောင့်လုံးရဒါလဲဆိုတော့ဝိုင်းကိုကျွန်တော်သိဖို့လွယ်တယ်အဲ့တော့ကျွန်တော်မိဘတွေကြောင်းလို့တယ်ကျွန်တော်ဘယ်သူပဲတိုက်ခိုက်တိုက်ခိုက်ဘယ်သူပဲဝင်ဝင်ကျွန်တော်ဝေမကန်ကျွန်တော်ကြိုးစားတယ်စင်ပေါ်ရောက်ရွယ်စုတွေတက်ယူတယ်အခုဆိုရင်မိဘကိုကျွန်တော်တရာရာခိုင်နှုန်းအပြစ်မထားနိုင်ပါဘယ်50ရာခိုင်နှုန်းထားနိုင်ပါပြီတရားတဲ့2024နှစ်25မှာတ
Pene ya kain nong tahu ni mide. Aya kain nong lah, tadi tase ya kain nong, nase ya kain nong lah. Macam tu lah, kau yang miba belu pungan, tahu je nale. Tadi aya kain nong hodam lah. Aja macam tu DC Y mah, sanggup jodoh ye. Cenoh shit ya miba dia, macam tu sauna dia tu lewe. Tadi aya kain nong, tadi wa cenoh tu, no. Tujuh nai mah betul dek. Okay, no. Now selain itu kita mah. Okay, no di mana? Ni dah laga dah buang mah tiol lah, dek tiol lah. Tiol apa dek? Tiol lu lu ni. Mau la? Eh? Tiol lu lu ni mau la? Eh, sekarang mau siwa yo. Baca lu ya dek tiwa itu. Ni dah laga dah lu mah tiol lah. Kau kau dia macam ni. Tiol yang no, mah tiol yang mah lu ni. Halal ni, tiol lotion, sasa mau siwa lu siam lu. Tiol lah macam lu, ni dah laga dah lu mah. Maji, macam tu. No, seni je, jangan lupa makan lah. Tapi ya, jangan maji, pungli tunggu lah. No, kau ni dah lindai lah ni. Seni dia udah tu dua dok. Ah, jangan buat seni aja no. Jangan lupa di Thailand kau mah. Ludi awal ya lu aga, tahu yang aga tadi ya ku. Tapi macam tu ya lu aga, tapi belau ya le lu tengen le. Belau ya lo. Belau ya le. Hala. Tahun leh ya ya me, na tahun leh ya ya me, tahun tahun leh ya ya me. Tapi macam itu biar belau leh. Tahun yang ada biar biar. Anak jom macam itu, kau si leh lu, kau masih leh lu. Macam apa? Jono ni dah laga dah lama leh lu. Di dia mau terus, kan? Nanti jono jaya om awam yo. Alah, alah, yo jaya om jaya mana? Bu cobi yo tau mana? Hala leh macam itu, tu apa macam itu? Hala, tu mah? Lawan sih ni leh, macam tu. Sabai malah tu lo, sahaja biar jin law sah gaya lah, faham la? Tapi yang mui faham biar, tapi yang lawan sih tiada orang mahu, faham la? Jangan lo leh di siwa ini sahaja no, tapi yang law lo, tapi yang yang tuh mui jawa di lo ber, awak sih ni sahaja la. Eh macam jangan tu leh na, jangan lo law sama deh luye terhong sih me, so bahu. Eh luye terhong ya law aga betul ber ya leh? Tapi ber ya leh. Eh jangan lo jangan lo ni dah laga dah buang mah. Tetapi saya ada lagi, tetapi saya sangat ada lagi. Tetapi orang dalam itu dalam masa awal dah. Tapi dalam itu dalam masa awal dah. Mereka mati awal video mereka awal dah. Jule, no, mereka ni, agak orang dah. Mereka jule, mereka tu. Thailand mati awal, Malaysia mati awal, Singapura mati awal, wah, awal zaman ni, ah, jauh dah ni ada, apa mereka jule? Apa jule? Pasang le. Tuh apa pasang siapa? Tuh lawan siapa? Lawan siapa? Pasang le. Jangan lu tuh ikhoh masih benar. Jangan lu lawan dia tu jadi tadi dia cai bo. Aja mau macam tu. Sesama siapa yang lawan? Tadi dia siapa itu? Lawan kan? Malu kan? Malu kan? Uli pasang le. Macam tu. Tangan ni cawa mah cawu. Hebat mana? Tapi show tu je. Eh aku lawan ni. Ah, Oman ni Dubai ni. Aku tu je. Jangan lu tengok apa. Oman ni si dia, Dubai ni si dia, Malaysia ni si dia, Singapura ni si dia. Tadi dia siapa? Tadi suri dia. Wang Pan. Tahu macam mana ule? Entah ni lain, payah dia, bacaan le. Tu lo kai mana lu masih lo mah caw lo? Hebat mana? Anja mo ceno lo, atui ko si dia lu ah, atui ko masih dia lu kai sah la. Yuisha dia masih dia si mah lo kai sah kah mah? Hebat ni? Yuisha dia si dia si mah ceno lo, mah kai sah mah kah no ni? Toda ni dia kiji mah, hebat mana? Ceno lo atui ko ni kau, ceno lo di si boy mah dia ni atas ya lu la. Nawa makre adui jom si dia allola. Ini niau nama yo allola. Bama malu bener ceno adui koli tak kuwe juga. Ceno leh sesama mau siwa yo lawa adui kor tak kuwe juga dah. Ceno leh lagi macam lawa macam malu. Ceno malah nawa makre adui jom siu. Tiada ye sih le. Songan dah amat yang aw. Ini niau nama le.
Bahama masih ada luar dia. Tapi macam orang sesama masih bayu, lampi le lah ni macam orang bayu ke le? Aduh, aku bayu ke dah? Aku masih ada di ni le lah ni luar ni. Aduh, aku bayu ke macam orang tu jadi macam orang tu lau patut di sembuh macam yosim macam orang ye ye amak ke? Hala, orang ni dah macam orang ni dah aduh aku jadi. Tapi di kamera ni yau lah macam orang si bayu aduh aku ke? Aku masih ada macam orang tu jadi macam orang luar. Oh, nak tahu video? Lalu lalu deh. Jangan lu senyap dah lu ya, jangan apa? Atau tuh dia lalu lalu deh. Pak lalu lalu itu tuh dia. Jangan lu ya kong ari sih ini, hau dah mana? Aku lu atau tuh dia lalu lalu yau dah. Aja aku masih lu kong tong. Kong tong tu jombi besu mili deh. Hala, kong tong mah tu show jombi matu lah. Eh, jombi matu ni kong tong tu lah, siwa ini lu kain aku dia lah. เราจำรู้ไม่ถูกนี่ตอนแรกก็ตาบัวมาจันโอรู้เนาะจันโอรู้จูดาระตุนยาเรตัวที่เดือดสูงเชจันโอรู้ไปได้เลยจันโอบัวหูช่างตาไหนไม่เอาดีตัวมายามาไปที่เดียวโอเคน้องสไลด์ตะคุตัวไหมน้องพี่เดี๋ยวเราจะสัตว์มอสีบอยเราอยากได้ป่าจังหวะใจได้เลยจันโอปลาฮิดาเราอยากได้ยานมาใจดีสีบอยมาเอาหนีว่าไม่ถูกลู่ลู่ไม่อยากได้ตั้งลู่ไม่อยากได้ที่ทำมาปลาฮิดาเราเชนเอลุยปลาละ ป่าเรื่องส่วนนี้สัตว์มอสีไว้มาจูดาอู้ด้วยไม่ได้รู้แต่ช่วงว่าจะเราไม่ได้รู้แต่เต็มพอเดี๋ยวมาเดี๋ยวเลยนายเงี้ยมากองรู้สัตว์มอสีไว้มาเล่าเดี๋ยวเดี๋ยวชิวแล้วไม่ได้รู้ฮัลโหลอ่ะนายเงี้ยยังใส่เดี๋ยวนี้เนี่ยรู้ดูข้าเรื่องยาวเนี่ยรู้สีไว้มาเล่าเดี๋ยวมาชิวแล้วนายเงี้ยมากองเลยสัตว์มอสีไว้เล่าอย่างเลยป่าเจ้าหนุ่มที่ไหนไม่ได้รู้ดูข้ายาวเนี่ยรู้กูยี่เปลี่ยนอย่างเลยฮัลโหลไอ้ไม
si bwa yo nai gai ma kaung le po bi lou ya me ho da ma la mai thiru ho da no ai a chang mo lo mai thiru chano wa le a chang mo sat sat mo si bwa ba chang lou tha le so yin a lo prahita sait da a pye wa shi lo di si bwa yo lou tha bae thit de mi da lo shin le chano lo ao chano lo a lo a lu a tan ni lou bi wa bi sat sat mo si bwa yi ma di bwa tin ma kaung naw bwa ba ya ma chano so yin te ja bi ta phat 900 la 1000 la ma thi nat di ma le nat tami le de ne လူဒီမှာဆိုတယောက်ပဲရမှာနတ်ဒီမှာဆိုတစ်ဖက်900လား1000လားမသိရဘူးအဲကြောင့်မို့ဒီဘဝအတင်သားမကောင်းတေတဲ့အချိန်ဒီကောင်းတဲ့ဆက်ဆံမောစီဘွားရောမလုံရှင်တဲ့သူကတော့နေသားလို့ပဲလို့ပေါ့ဟုတ်တယ်မလားအောင်တင်ဝါပြီရှမ်းသာဝိုင်းသူညောင်းကိုထောက်ပံ့နိုင်တယ်ဆိုရင်ကျွန်တော်တို့ဘယ်သွားမလို့အေးနတ်ဒီသွားပြီဆိုရင်ကျွန်တော်တို့တောင်းတာကျွန်တော်ပြောရတဖက်900လား1000လားမသိဘူးကျွန်တော်စိတ်ကူးရင်သားပဲโอเคน้องอาจารย์โอเคน้องไม่ทะโลจนเตยซะมั้ยเนาะโลกมาลูเนญูရှိတယ်တဲ့နံပါတ်1လူอ่ะจ้ะတော့จาชုံเนี่ยသူရယ်อောင်နေเนี่ยသူရယ်အဲ့လို2ญูไม่ทะโลဘယ်လိုလူญูသိရှင်လဲอောင်နေญูเตยจ้ะเนาะโอเคอ่ะသူตั้วมาเสร็จပြီးတော့နောက်สไลด์တစ်ခုโอเคจาชုံเนี่ยသူเนาะจาชုံเนี่ยသူอ่ะจ้ะเราไม่ทะโลนံပါတ်1บาทีละซ้องแท้จะไม่ตัดตาหรอกมั้ยล่ะအော်ငါတငယ်ချင်းခေါ်လို့တော့ရုံးအောင်သွားလေးလိုက်တာပဲလုံးအောင်တို့မလုံးအောင်တို့ရှိသေးတဲ့တငယ်ချင်းအကုန်ပတ်မေးလိုက်သေးတယ်မပေးဘူးလားမေးလားသူမှဆုံးသေးရမချက်သားဘူးလေဟုတ်တယ်မလားသူမှဆုံးသေးချက်မပြတ်သားဘူးမရှိဘူးလေလုံးအောင်တို့မလုံးအောင်တို့အသိဝင်အောင်တို့ဟာသူတို့ကတော့ပြောတာပဲစင်ပေါ်မှာတလောက်အာ1000ရတယ်2000ရတယ်3000ရတယ်ဟာငါလုံးအောင်မလားမလုံးအောင်မလားဟုတ်ဘူးလားမိတ်ဆွေလို့ဆုံးသေးတဲ့တက်သားလားမိတ်ဆွေလို့จ่าชုံเนี่ยตัวละไม่เป็ดตาณีอู้จนเรานองนี่จ้ามาอะเต็งวนไล่มาหรอล่ะทีนี้ลาแล้วหลุติเลยหรอล่ะณีอู้จนเราซินซ้าละอูมั้ยนองนี่จ้ามาอะเต็งวนออกมาหรอล่ะทีนี้ลาไปเลลาได้หลุติเลยเล็ดเล่ถอมหรอล่ะหรอล่ะนองนี่จ้ามาอะเต็งวนมาล่ะเออหอดเด้อ๋อโอเคเนาะณีอู้จ้ามาน้ําไม่เล่ทีโลณีอู้ซ้องเสียมาเสร็จตาอูကျွန်တော်ကလေးလာတဲ့နေ့မှာပဲအသိဝင်ပြီးလေးလာတဲ့နေ့မှာပဲကျွန်တော်လိုအပ်တဲ့ပစ္စည်းဝယ်သုံးနေရှယ်ယာပိတ်ခဲ့တာအဲအကြောင်းမလို့ဒီစင်ပေါ်တလောက်ဘတ်သိန်းနဲ့ရောက်လာတာအဲ့တော့မှာအဲအကြောင်းမို့နံပါတ်1ကြာချုံတဲ့သူကစုံစမ်းစမ်းမသက်တော့နံပါတ်2တာဝန်ယူမှုတာဝန်ခံမှုမရှိနေ့ရောငါမိတ်ဆက်ပြီးလဲနေ့မှာလှုပ်ရှင်လုံးမလှုပ်ရှင်နေပေါ့ဟုတ်တယ်မလားလှုပ်ရှင်လုံးမလှုပ်ရှင်နေလေနေ့စီးပွားရေးကစီးပွားရေးမှမလားနေ့ရောငါမိတ်ဆက်ပြီးပါလှုပ်ရှင်လုံးမလှုပ်ရှင်နေဟုတ်လားနေ့လာအော်သူကတော့ဟိုဂျီဝမ်မိတ်ဆက်တာဟုတ်လားလာမေးတယ်ဒီစီးပွားရေးအကြောင်းလာမေးတယ်နေပေါ့နေလို့လေနေပေါ့လာလေးလာလေးစသည့်ဖြစ်ပေါ့တာဝန်ယူမှုတာဝန်ခံမှုမရှိဘူးတာဝန်ယူမှုတာဝန်ခံမှုမရှိတဲ့ဘူးဆိုရင်မိတ်ဆွေအောင်နေမလားကြာချုံမလားကြာချုံမှာပဲโอเคနံပါတ်3လူအများကိုအပြစ်တင်တယ်ဟာဒီစီးပွားရေးမှာမိတ်ဆွေတို့တချို့ကကြတော့လောက်တော့လောက်လိုက်တယ်အသင်းတော့ဝင်လိုက်တယ်ရှယ်ယာတော့ပိတ်တယ်
มาเอาหนิวซื่อบาเทเลยตูเนี่ยเอาติ่มไม่ตรงล่ะอ่ะนึงเอาขอลูกนึงเอายกขอลูกอ่ะตีนวยกะนึงเอายกขอลูกอ่ะแชร์ไปกะซะดิไม่เดียวล่ะตูเนี่ยเอาไลฟ์ปัดพี่รออติเต็นน่ะหอดมะล่ะอะห่าจ้ะรออะลุลูนิวซื่อหิงจ้าชုံเนี่ยตูเวเทมาเวอะเจ้าไม่ตรงอะตองจันเนี่ยญีล่ะหอบบาเด้ญีล่ะไม่ตรงอะตองจันเนี่ย ญีเนี่ยสนเอาไม่ตรุเตจาเลยจ้าชုံเนี่ยหลุเทมาโอเคจ้าชုံเนี่ยหลุเทวาพี่ตรุไม่ตรุอ่องเนี่ยเนี่ยตู่อ่องเนี่ยเนี่ยตู่อาจารย์นัมเบอร์1ชะซုံးเทเสร็จจัดตาเลยตะนอกโหลบ่ลีลาเดนี่มาอะเต็งวินเนี่ยหลัวเดติสีเวต้องเนี่ยซ้อมโหลอีลงเนี่ยจูตาเนี่ยตะนิดเวจิมาอูบี้ยะดูยะเลยฮล่ะอะห่าซ้อมเช็ดเช็ดเป็ดตาเลยหลุฮล่ะพี่ตรุเฉยเลยนัมเบอร์2ชะตาวินอยู่มุตาวินขันมุชื่อเลยลาแกจนเราเนี่ยจี
sin di ba mla ma ti u a jang mo chan lo a tin pwe ma chi la de tyatana le u le chan lo a ta win khan mu a ti wa shi ma da le chan lo aung ni ne su sa shi ma okay naw da khu a ja lo chan lo lu a nya o a ti ma tin naw ha da mla mai sa lo lu a nya o a ti ma tin ha la lou lai lo ma aung ni mu so che lu nya o a ti tin la ma tin u le ha la kaung yin no san me ma kaung yin no khan me ha da mla mai sa lo အဲအားကြောင့်မိတ်ဆွေအောင်နေတဲ့သူကအဲ့လိုတက်သားတယ်။နောက်အားကြောင့်မလို့မိတ်ဆွေတို့လူများကိုလည်းအတင့်မတင်ဘူး။မိတ်ဆွေတို့ကောင်းရင်လည်းဆန့်တယ်၊မကောင်းရင်လည်းခန့်တယ်။အားကြောင့်မိတ်ဆွေတို့အဲ့လိုလူမျိုးတွေမှာဘယ်လိုလူမျိုးဖြစ်ရှင်လဲ။ဘယ်လိုလူမျိုးဖြစ်ရှင်လဲ။ Okay ။နောက်အောင်နေသူဖြစ်ရှင်နေဆိုတော့အောင်နေသူကြင်ကြံခဲ့တဲ့အချိန်ကြင်ကြံ။ Okay ။နောက် slide တစ်ခုသွားမယ်။ Okay ။နောက်အားကြောင့်မို့ကျွန်တော်တို့မှာရွေးချယ်ခွင့်နှစ်မျိုးရှိတယ်။နှိသားလားကသာဘောကလုံးမလား။အောင်နေရှမ်းတာတဲ့ကိုပိုင်စီးပွားရေးလုံးမလားဆိုမိတ်ဆွေတို့ရဲ့အတွေးခေါ်မိတ်ဆွေတို့ရဲ့ဆုံးဖြတ်မှာပဲမဟုတ်တည်တယ်။ Okay နောက်ဆုံးနေတယ်ဒီမဲ့။နောက်ကျွန်တော်လူတယောက်အောင်နေတယ်မအောင်နေဘူးဆိုတာမိမိလုံးနေတဲ့အလုံးအတွေးခေါ်နေပဲတရားရဂိုင်တော့တက်ဆိုင်ပါတယ်တဲ့။